ယနေ့သာသနာတော်နေ့2563ခုနှစ်ကောဇာတကရေ1382ခုနှစ်တရင်ကျွလာဇံ73ရက်နေ့ညမန္တလေးမြို့ချမ်းမြသာစီမြို့နယ်ချမ်းတောင်15နှစ်ရက်ကွက်ဓမ္မယုံတော်အတွင်ဆင်ရင်ကျင်းပပြုလုပ်အပ်သည့်23ချိန်မြောက်စီမီပူဇော်ပွဲနှင့်တရားဓမ္မပူဇော်ပွဲအကျိုးဓမ္မသဘင်၌ဓမ္မဒါနကုသိုလ်ရှင်နှစ်ဖက်မိဘများအမှုထားပြီးတော့ဥတင်လိုင်းဒေါ်စံရေညတုနရီလိုင်းမိသားစုနှင့်တကဝတရားချစ်ခင်သူတော်စင်အပေါင်းတို့ကနေပြီးတော့စုပေါင်းကျင်းပပြုလုပ်အပ်သည်ဤဓမ္မသဘင်ပွဲ၌ဟောကြားအပ်သောအဇတသက်မင်းနှင့်မက္ခလိဂောတာလဝါဒအမိယတိတရားတော်ပြည့်တဲ့ရင်တရားတော်ရဲ့အမိကမက္ခလိဂောတာလဝါဒအဲ့ဒီတရားတော်ကိုယနေ့ညကြွရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတာသင်ကြားပေးမှာဖြစ်ပါတယ်။ဒါကြောင့်တရားတော်ကိုမဟောကြားမီယရဏမြတ်သုံးပါးတို့အားရှ िख ိုးကြရအောင်။လင်္ကာလေးများဆိုးပြတဲ့အခါတို့သူတော်စင်များကသုံးကောက်စီလိုက်ပြီးတော့ဆိုကြရအောင်။ဗုဒ္ဓဂုံဤဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဗုဒ္ဓဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဓမ္မဂုံဤစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဓမ္မဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာဓမ္မဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာသံဃဂုံဤစေမာတိစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာရှိခိုးပါဤဖရာသံဃဂုံဤစေမာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာသံဃဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာသံဃဂုံဤစိတ်မာတိယုံကြည်မြတ်လို့လက်ဆုံးမို့ရှိခိုးပါဤဖရာကေရဏမြတ်သုံးပါးကိုရှိခိုးပြီးတဲ့နောက်ဦးဇင်းတို့ရဟောပြောပြတာသင်ကြားမှုကိုစတင်ကြပါစို့တရားတော်ရဲ့အမိကပြည့်တယ်ရင်ပါတယ်လေဇတသက်မင်းနဲ့မက္ခလိဂောတာလဝါဒအဲ့ဒီတရားကောင်းစီရဲ့အောက်မှာတို့သူတော်စင်တို့အာ
ဘယ်နှချက်လောက်ဟောပြောပြတာသင်ကြားပေးမလဲလို့ဆိုရင်စုပေါင်း5ချက်သင်ပေးမယ်ဘယ်နှချက်အဲ့ဒါတွေကဘာလဲပြောရင်နံပါတ်1အဇာတသက်မင်းနဲ့ပါတယ်လေနောက်နံပါတ်2ကတိဋ္ဌိဆရာကြီးများတဲ့ပါတယ်လေနောက်နံပါတ်3ကမက္ခလိဂောတာလာတဲ့ပါတယ်လေနောက်နံပါတ်4ကမက္ခလိဂောတာလာဤအဟေတုကဝါဒတဲ့ပါတယ်လေနောက်နံပါတ်5ကမက္ခလိဂောတာလာဤနိယတိဝါဒတဲ့ပါတယ်လေအလုံးပေါင်းရင်ဘယ်နှချက်အဲ့ဒီ၅ချက်ကိုယနေ့ညကြွားရောက်လာကြတဲ့အလုံးသောသူတော်စင်ပရိသတ်အပေါင်းသူတော်ကောင်းတို့အားဟောပြောပြတတ်သင်ကြားပေးမှာဖြစ်ပါတယ်တို့သူတော်စင်များတရားတော်များကိုနာကြားခွင့်ရတဲ့အခိုက်အတန့်ကိုနာလိုက်တဲ့တရားကိုသိအောင်တတ်အောင်နားလည်အောင်နာရမယ်တဲ့ဘယ်လိုနာရမလဲအေးတရားနာခြင်းတရားနာခြင်းဆိုတာတရားနဲ့ကိုယ်ဘဝနဲ့ချိန်ထိုးပြီးတော့ကြည်တတ်မြင်တတ်နားလည်တတ်အောင်မလုပ်ရတာတရားနာရတရားလေးတွေနာထားပြီးတော့အဲ့ဒီတရားနဲ့ကိုယ်ဘဝရဲ့နေပုံထိုင်မှုကိုပြောပုံဆိုပုံကိုယ့်ရဲ့ပြုမှုပုံကိုချိန်ထိုးကြည့်လိုက်လို့တရားနဲ့ညီရင်ဆက်ကျင်သုံးတရားနဲ့မညီရင်အချိန်မီပြင်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးလေးနေတတ်ထိုင်တတ်မယ်ဆိုရင်လူဟာတစ်နှစ်နဲ့တစ်နှစ်မတူအောင်အသက်တွေကြီးလေလေအနှစ်သာရပြည့်လေလေပြောကြည့်ပါအသက်တွေကြီးလေလေအနှစ်သာရပြည့်လေအေးငယ်တုန်းကငယ်တဲ့အလျောက်စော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 နဲ့နေကောင်းနေလိမ့်မယ်ပေါ့အသက်ပဲတွေကြီးသွားတော့ဘာသာရေးလေးနဲ့ထိနေအုပ်အုပ်နဲ့ဖြစ်ပြီးတော့ရင်ကျေးသူတိမ်မွေ့သူတွေမရှိဘူးလားရှိအဲ့ဒါမျိုးလေးဖြစ်အောင်တို့သူတော်စင်များနေပေးဖို့လိုတယ်အဲ့ဒါမျိုးလေးနေပေးရင်သာသနာတော်အတွက်လည်းကျက်တည်ရှိကိုယ်ဘဝအတွက်လည်းကျက်တည်ရှိတယ်ပြောကြည့်ပါသာသနာတော်အတွက်လည်းကျက်တည်ရှိကိုယ်ဘဝအတွက်လည်းကျက်တည်ရှိအေးအဲ့ဒါမျိုးမဟုတ်ဘဲနဲ့လူချင်းစိတ်ချင်းနဲ့ဘဝကိုနေလိုက်ရင်တော့အဲ့ဒီပုဂ္ဂိုလ်ရဲ့လောရက်တွေလည်းကျန်းသွားတာဖြစ်တဲ့အတွက်ကြောင့်တမိုင်းကြောင်းမှာကြတော့ညစ်နွမ်းပြီးတော့ကျန်နေတယ်တဲ့ဗါတယ်လေတမိုင်းကြောင်းမှာညစ်နွမ်းပြီးကျန်ခဲ့တယ်အဲတမိုင်းကြောင်းမှာညစ်နွမ်းပြီးကျန်လို့ကုတ္တသူရောစင်ဗျာတမိုင်းကြောင်းတွေကိုကြည့်ရင်ကောင်းတဲ့တမိုင်းကျန်နေခဲ့တဲ့ပုဂ္ဂိုလ်တွေလည်းမရှိဘူးလားရှိအဲကောင်းတဲ့တမိုင်းကြောင်းတွေကျန်နေခဲ့တဲ့ပုဂ္ဂိုလ်တွေလည်းလောကမှာအများကြီးနမူနာအဖြစ်ကြည့်ရင်တို့သူတော်စင်များအနာရပိန်တတိကိုမမြင်လိုက်ရပေမဲ့တရားတော်တော်များများမှကြည်လိုက်ရင်အနာရပိန်တတိရဲ့ကြောင်းဖြစ်တဲ့ဇေတဝန်မှာဟောတာတွေမများဘူးလားများတယ်မမြင်လိုက်ရပေမဲ့ဘာသာရေးသမားဆိုတာတန်းပြီးတော့သိလို့ရနောက်တို့သူတော်စင်များဝိသခာကြောင်းမှရေပုဖ္ဖာယုံကြောင်းမရှိဘူးလားရှိအေးသူ့ကိုကြည်ပြီးတော့လည်းပဲတို့သူတော်စင်များသူ့ဘဝနေထိုင်သွားတာလေတမိုင်းကြောင်းကျန်နေခဲ့အဲကောင်းတဲ့ဘက်ကတမိုင်းကြံခဲ့တဲ့ပုဂ္ဂိုလ်တွေသာသနာမှာလည်းပဲအများကြီးရှိတယ်ပေါ့နော်တို့သူတော်စင်များဦးဇင်းတို့ဗုဒ္ဓရဲ့သာသနာမှာယဟန်ဘက်ကကြည့်ရင်ရှင်သာရိပုတ္တရာတို့ဟာနာမည်ကြီးပြီးတော့တမိုင်းကြံနေခဲ့ရှင်မောဂလံကိုရောမြတ်တို့လည်းတမိုင်းကြောင်းမှာကြီးလိုက်ရင်နာမည်ကောင်းနဲ့ကြံနေခဲ့နောက်ရှင်အနန္ဒာကိုရောမြတ်တို့ရှင်မာကတ္တပကိုရောမြတ်တို့မရှိဘူးလားရှိအဲလူဘက်ပဲဖြစ်ဖြစ်ဘုံကြီးရမဲ့ပဲဖြစ်ဖြစ်ကောင်းကောင်းမွန်မွန်နေသွားတဲ့ပုဂ္ဂိုလ်ဟာတမိုင်းကြောင်းကောင်းပြီးတော့ကြံအဲ့ဒါမျိုးပဲတို့သူတော်စင်များကောင်းကောင်းမွန်မွန်မနေတဲ့ပုဂ္ဂိုလ်ကလည်းတမိုင်းနေကြံနေခဲ့တယ်တဲ့ဥပမာသာသနာပေါင်းကကြည့်ရင်ရှင်ဒေဝရတ်ဆိုရင်လူတိုင်းကလက်လံကြတာမရှိဘူးလားရှိအဲရှင်ဒေဝရတ်ရဲ့ဘဝဘဝကိုဖျားကိုဘလို့ပြစ်မာတာဘလို့စော်ကားတာသာသနာမှာဂိုင်းခွဲပြီးဘလို့ထွက်သွားတာတမိုင်းကြောင်းနေကျန်းနေခဲ့သူနဲ့တွဲနေတဲ့ပုဂ္ဂိုလ်ကိုလည်းပဲအများကမှတ်မိနေကြတယ်အဇာတသက်မင်းနဲ့ဗာမင်းနဲ့အေးအဇာတသက်မင်းရဲ့တမိုင်းကြောင်းကလည်းပဲတို့သူတော်စင်များကြည့်လိုက်ရင်မညစ်နွမ်းဘူးလားညစ်နွမ်းတယ်အ
เอ๊ะอัตตตะมิ้นบาลุกขึ้นได้ปุ๊กโกลุโดตุรวะเซมญาติแลบาลุกขึ้นได้ปุ๊กโกแลพะเก็งโกตัดขึ้นได้ปุ๊กโกเปล่าจิบ่าวเอ๊ะพะเก็งโกตัดขึ้นได้ตาอะเพ็ดเนี่ยตะไม้มาโดตุรวะเซมญาจั่นนี่แก่เด้เออพากินกูพากินยิ้มผิดแต่ปู่กูกูตัดหมี่ล่ะเอ้อเหมือนตัดหมี่ได้ด้วยจ้ะดุตุรเซนเหมียเอ้อดีอสัตตะมิ้นหาตู้เยพากินตีซ้องพี่ตัวได้เฉยมาใส่ไม่กางญินเหมียสว่าผิดอ่ะเด้เปลี่ยนพี่สร้างไล่ไต่สร้างไล่ไต่ใส่ไม่กางผิดอ่ะดุตุรเซนเหมียไอ้ผิดสินนี้กูจี้พี่တော့คิดแท้มาหนีจ้ะได้ปู่กูนี่แหละเว้ยတို့သူတော်စင်များကိုယ့်ရဲ့မိခင်ယင်ဖခင်ယင်တွေကိုပြန်ပြီးတော့တတ်မိတဲ့သားတွေသမီးတွေမဖြစ်အောင်နေတတ်ဖို့လိုသလားမလိုဘူးလားဟုတ်ပါဘူးအေးဒီခေကြီးကတို့သူတော်စင်များ modernization modern age မှာ modern style နဲ့သွားမယ်ဆိုပြီးတော့ modern ပြီးရင် modern ဖြစ်ကြတာရှိအဲ့ဒါမျိုး modern သွားတာကသွားဘာသာရေးကလည်းနောက်ကပါဖို့လိုသလားမလိုဘူးလားဟုတ်ပါဘူးအေးဘာသာရေးကလည်းပဲပါဖို့လိုတယ်ပေါ့တို့တက်တယ်တို့တက်တယ်ဆိုတာနှစ်မျိုးလုံးတို့တက်မှလောကကြီးငြိမ်းချမ်းတာတဲ့ဘယ်နှမျိုးနှစ်မျိုးလုံးတို့တက်မှရုပ်ပိုင်းလဲတို့တက်ရစိတ်ပိုင်းလဲတို့တက်ရရော့ကြည့်ပါရုပ်ပိုင်းလဲတို့တက်ရစိတ်ပိုင်းလဲတို့တက်ရ material development နဲ့ spiritual development နှစ်မျိုးရှိရုပ်ပိုင်းစိတ်ပိုင်းနှစ်ဖက်လုံးဟာမျှပြီးတို့တက်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့လိုမျိုးတို့တက်လာမှသာတကယ်ငြိမ်းချမ်းတဲ့เนาะနေရာငြိမ်းချမ်းတဲ့ဒေသငြိမ်းချမ်းတဲ့တိုင်းပြည်ငြိမ်းငြိမ်းချမ်းချမ်းတဲ့နေရာတဲ့ပုံကိုယ်တွေဖြစ်မယ်အဲ့ဒါမျိုးမဟုတ်ဘဲနဲ့လူတွေအလုံးဟာစိတ်ဓာတ်ကိုထားခြင်းတလို့ထားပြီးရုပ်ပစ္စည်းရာရေးငွေကြေးရာရေးပစ္စည်းရာရေးဂုံရာရေးကြော်ကြာရေးထင်ရှားရေးကြီးတယ်အဲ့ဒီဘက်ကြီးတဲ့အကုန်လိုက်ပြီးတော့စိတ်ဓာတ်တွေကအောက်တန်းကျရင်အဲ့ဒီလောကငြိမ်းချမ်းနိုင်ရဲ့လားမငြိမ်းချမ်းနိုင်ဘလောက်ဖွဲရုပ်ပစ္စည်းတွေတိုးတက်တိုးတက်ရွှေငွေတွေဘလောက်ဖွဲစင်တာစင်တာတိုက်တာတွေဘလောက်ဖွဲကောင်းတဲ့ပုံစံတွေနဲ့တည်ဆောက်ပြီးတော့နေတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်စိတ်သက်အောက်တန်းကြရင်မငြိမ်းချမ်းဘူးတဲ့ပါတယ်လေစိတ်သက်အောက်တန်းကြရင်မငြိမ်းချမ်းဘူးအဲအဲ့ဒါကြောင့်မို့ကိုယ့်ရဲ့ဘဝလေးကိုတို့သူတော်စင်များရှောက်လန်းကြတဲ့နေရာဘယ်နေရာမှာနေနေဘယ်ရက်ွက်မှာနေနေအမျိုးသားပဲဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်သာသနာဝန်ထမ်းပဲဖြစ်ဖြစ်အယက်သူအယက်သားဘဝနဲ့နေတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်တိုးတက်မှုဟာနှစ်မျိုးလုံးတိုးတက်မှကောင်းတာလေရုပ်ပိုင်းလည်းတိုးတက်ရမယ်စိတ်ပိုင်းလည်းတိုးတက်ရပြောကြည့်ပါရုပ်ပိုင်းလည်းတိုးတက်ရစိတ်ပိုင်းလည်းတိုးတက်ရအဲအဲ့ဒါမှတို့သူတော်စင်များကိုယ့်ဘဝလေးရှောက်လန်းတဲ့ကငြိမ်ငြိမ်ချမ်းချမ်းသွားလို့ရအခုဒီမှာကြည့်လိုက်လို့ရှင်ရင်အဇတတမင်းရဲ့ဘဝသူလျှောက်လန်းပုံလေးတွေကိုကြီးခဲ့ရင်ဖခင်ဖြစ်တဲ့ပုဂ္ဂိုလ်ကသူ့သားပေါ်တကယ်ချစ်ခဲ့တာလဲမှန်တယ်သူကိုယ်တိုင်ဖခင်တရားနဲ့နေတဲ့ဖခင်လဲမှန်တယ်ဒါပေမဲ့အဲ့ဒီသားကိုပြုစုမှုစောင့်ရှောက်မှုပိုင်းမှာကြတော့လူကျင်တဲ့ရုပ်ပစ္စည်းတွေပဲပေးပြီးတော့စိတ်ဓာတ်ကိုမပြင်ငယ်ဘူးဘာလို့မပြင်ငယ်ဘူးအဲစိတ်ဓာတ်ကိုမပြင်ခဲ့ဘူးသူကိုယ်တိုင်ဖရာကြောင်သွားနေပေမဲ့သားဖြစ်တဲ့ပုဂ္ဂိုလ်ဖရာစီမှာသွားပြီးတော့နွချင်းကတ္တာမျိုးတရားနာတာမျိုးဗုဒ္ဓရဲ့စာပေကိုသင်ကြားတာမျိုးရှိလားမရှိဘူးအဲ့ဒါမျိုးနေခဲ့တဲ့အတွက်ကြောင့်မို့အဇတတမင်းသားလေးဟာအဲဘာသာရေးဘက်မှာကြတော့အာနေဘယ်ဘက်မှာအာနေဘာသာရေးဘက်မှာအာနေအဲ့ဒါကြောင့်ဒုသူရောစင်တို့လည်းပဲလောကထဲမှာနေကြတဲ့အခိုက်အတန့်ကိုယ့်ရဲ့သားလေးတွေသမီးလေးတွေကိုကြည့်လိုက်ရင်ငါသားလေးတွေသမီးလေးတွေဘာသာရေးအားဘယ်လိုများရှိသလဲဘာသာရေးအားနည်းနေတဲ့ပုဂ္ဂိုလ်လားဘာသာရေးကိုငါဘယ်လိုဇောင်းပေးပြီးတော့သားသမီးတွေနဲ့ပတ်သက်လို့ပြုစုပြောထောင်ပေးထားတာရှိသလဲလို့ဒုသူရောစင်တို့ကိုယ်တိုင်ကြည့်မြင်ပြီးတော့လူနေသေးရင်ပြင်ဆင်ကြဖို့လိုသလားမလိုဘူးလားအေးနောက်ပိုင်းမိုက်မိုက်ကန်ကန်နေလှုပ်ပြီးဆိုမှခက်ကိုအပြစ်တင်တာမျိုးမင်းတို့ခက်ကဘလို့ရိုင်းတာမင်းတို့လူငယ်တွေကဘလို့ရိုင်းတာပြောနေခြင်းတဲ့တို့သူတော်စင်များမဖြစ်ခင်ကကြွတင်ပြီးတော့ပြင်ဆင်ကြဖို့လိုသလားမလိုဘူးလားဟုတ်ပါဘူးဗျာအဲအဲ့ဒါမျိုးပြင်ဆင်ရမယ်အခုဒီမှာကြည့်လိုက်တော့ဘာသာရေးအာနေအဲ့ဒီဘာသာရေးအာနေတဲ့ပုဂ္ဂိုလ်ကိုအတုံးချခြင်းတဲ့ပုဂ္ဂိုလ်တွေကအတုံးချသွားတတ်တယ်တဲ့ဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေသူကိုဘာသာရေးသမားကအတုံးချတတ်တယ်ပြောကြည့်ပါဘာသာရေးအာနေ
ဘာသာရေးအားနည်းသူကိုဘာသာရေးအသုံးချတဲ့အခုဒီမှာကြည့်လိုက်လို့ရှိရင်ဒေဝရက်ကနော်အဲ့ဒါကိုသူကောင်းကောင်းသဘောပေါက်တယ်ဗိမသာရမင်းကိုသွားပြီးတော့စီယုံလို့ရမှာမဟုတ်ဘုရားကိုတကယ်ကြည်ညိုတဲ့သောတာပန်ရှင်မင်းဖြစ်လို့တားဖြစ်နေတဲ့အဇတသက်မင်းသားလေးကြတော့နော်အွယ်လေးကလည်းအငယ်လေးပဲရှိသေးတယ်။ဘာသာကြီးကလည်းဘာမှအခြေခံမရှိဘူးဆိုတော့ဒီမင်းသားလေးကိုစီယုံပြီးတော့သူ့ကိုနန်းတင်ပြီးတော့ငါထင်တာတွေကိုအကုန်လောက်ရရင်တော့နော်နောက်ပိုင်းငါဘာဖျားဖြစ်သွားနိုင်တယ်ဆိုပြီးတော့အတွေးတွေနဲ့ရုသူတော်စင်များအသုံးချသွားတာမရှိဘူးလားရှိအဲ့ဒါမျိုးအသုံးချပြီးတော့ရုသူတော်စင်များဘယ်လိုစီယုံရေးဆင်းသွားလဲလို့ပြောတော့ဘာသာရေးမရှိသူကိုစီယုံတဲ့နေရာမှာတကိုးဟာအလွန်အသုံးကြတယ်ဘာဟာအသုံးကြအဲဒေဝရတ်ရှင်ဒေဝရတ်ကိုလျှော့တော့မတွက်နဲ့ပေါ့နော်ရှင်ဒေဝရတ်ကလည်းပဲသာသနာပေါင်ကိုရောက်ပြီးတော့တရားလုပ်ငန်းတွေကိုသူလုပ်ခဲ့သေးတယ်တမထကိုလုပ်လို့ပေါ့ပေါ့မြောင်မြောင်ဖြစ်ပြီးတော့ဇံပြန်နိုင်တဲ့အဆင့်တကိုးကိုဖန်တီးနိုင်တဲ့စွမ်းအားထိရှင်ဒေဝရတ်ဟာအဲ့ဒီအဆင့်ထိရောက်ခဲ့သေးတယ်နောက်ပိုင်းမကောင်းတဲ့စိတ်ထားတွေထားလို့သာအကုန်ပြုတ်ပြက်ပြီးတော့သူ့ရဲ့ဇံတွေသူ့ရဲ့တကိုးတွေကအကုန်ပျောက်ကွယ်သွားတာအဲဒါကြောင့်ဒုသူတော်စင်များရှင်ဒေဝရတ်ကတကိုးအားတွေရှိနေတဲ့အတွက်ကြောင့်မို့ဇတသက်မင်းကိုစီယုံရေးဆင်းတဲ့အခါကျတော့တကိုးနဲ့နော်ဖန်ဆင်းပြီးတော့လူငယ်တယောက်လိုပဲနော်အဲသွားလိုက်ပြီးတော့အဇတသက်မင်းသားလေးရှိတဲ့စီကိုသွားပြီးတော့သူ့ရဲ့ရင်ဝင်ထဲကိုဝင်းထိုင်လိုက်တယ်။သူ့ရဲ့လက်ဘင်းမှာလည်းပဲမွေတွေပတ်ထားတယ်။လက်မှာလည်းပဲမွေတွေနဲ့အဲ့ဒီပုံစံမျိုးနဲ့ဝင်းထိုင်လိုက်တော့အဇတသက်မင်းသားဟာလန့်ဖြန့်သွားပြီးတော့သင်ဘယ်သူလဲလို့ပြောတော့ငါဒေဝရတ်ပဲယဟန်ဒေဝရတ်ယဟန်ဆိုရင်ယဟန်လို့ပြဖို့လို့ပြောတော့အဲ့ဒီနန်းလေးမှာကဲယဟန်ဖြစ်မြင်ရင်ကြည့်ဆိုတခါတည်းတန်းပြီးတော့တကိုးနဲ့ပြောင်းပေးလိုက်တော့တို့သူတော်စင်များဘာသာရေးမရှိတဲ့ပုဂ္ဂိုလ်ဆိုတော့အဲ့ဒီတကိုးကိုအထွတ်ထိပ်ကြီးအောင်မေ့သွားပြီးတော့တကယ်ကိုတကိုးကြီးတဲ့ပုဂ္ဂိုလ်ကြီးပါလားငါတကယ်ကိုးကွယ်သင့်တဲ့ပုဂ္ဂိုလ်ပဲစိတ်ကပ်သင့်တဲ့ပုဂ္ဂိုလ်ပဲလို့အဲ့ဒါမျိုးတို့သူတော်စင်များကောက်ချက်ချလွဲပြီးတော့ဆရာတင်လွဲသွားတာမရှိဘူးလားအဲ့ဒါကြောင့်မို့လောကထဲမှာနေကြတဲ့ပုဂ္ဂိုလ်များလည်းပဲတို့သူတော်စင်များဘုသူတ္တရှိဖို့ငယ်စဉ်ကတည်းကဘာသာရေးတွေနဲ့ပတ်သက်လို့လေးလာဖို့လိုသလားမလိုလားအဲအဲ့ဒါမျိုးလေးလေးလာပြီးတော့စပ်ဖတ်ဝါဒနာပါအောင်လုပ်ဖို့လိုတယ်လူငယ်ဖြစ်တဲ့ပုဂ္ဂိုလ်ဟာစပ်ဖတ်ဝါဒနာပါမှအဲ့ဒီတိုင်းပြီအဲ့ဒီလူမျိုးဟာတွတ်တက်တယ်စပ်ဖတ်ဝါဒနာမပါရင်တဏီကုံနေလဲစောက်တုံမှမလန့်ပြစ်တဲ့ပုဂ္ဂိုလ်ဟာလောကကြီးမှာအများနည်းတူတွတ်တက်သွားဖို့လွယ်ရလားမလွယ်ဘူးအေးစပ်ဖတ်အားနည်းလာရင်အမြင်အားတွေကျင်းမြောင်းလာတယ်သူ့ရဲ့အတွေးခေါ်အားလည်း narrow mind တစ်ဘက်ကိုတည်သွားပြီးတော့အတွေးအမြင်တွေကလည်းတိမ်နေအဲ့ဒါမျိုးဖြစ်ပြီးတော့ပြဿနာတွေလည်းပိုဖြစ်တတ်တယ်အဲ့ဒါကြောင့်စာများများဖတ်ဖို့လိုသလားမလိုဘူးလားအဲစာကိုအစုံဖတ်ရကိုယ့်ဘဝရဲ့တိုးတက်ရတိုးတက်ကြောင်းစာပေတွေလည်းဖတ်ရဘာသာရေးစာပေတွေကိုလည်းဖတ်ရဘယ်ဘာသာကဘယ်လိုရှိတယ်ဘယ်ဘာသာကဘယ်လိုရှိတယ်ဘယ်ဘာသာကတော့ဘယ်လိုရှိတယ်ကိုကိုွယ်တဲ့ဘာသာကတော့ဘယ်လိုရှိတယ်ဆိုတာချင်းချင်း comparative study လုပ်ပြီးတော့နိုင်ရှင်ဖို့လေ့လာဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါမျိုးတို့သူတော်စင်များလုပ်ပေးမယ်ဆိုရင်အကြီးသွေးတွေတဖြည်းဖြည်းနဲ့တောက်ပြောင်တဲ့လူငယ်မဖြစ်နိုင်ဘူးလားဖြစ်နိုင်အဲခုဒီမှာကြည့်လိုက်လို့ရှင်တော့ဇာတသက်မင်းသားလေးကအဲ့ဒါမျိုးစပေသမားမဟုတ်ဘူးပေါ့နော်ဘာသာရေးလည်းပဲလိုက်စားထားသူမဟုတ်တော့အလွယ်တကူနဲ့ပဲဒေဝရတ်နောက်ကိုပါသွားပြီးတော့ဒေဝရတ်ရဲ့ကျိုးဆွဲရာကိုအကုန်ကရတဲ့ရှင်ဘရင်ဖြစ်သွားတာမရှိဘူးလားအဲ့ဒါမျိုးဖြစ်ပြီးတော့နောက်ပိုင်းနောက်ကမြှောက်ပေးရင်မြှောက်ပေးရင်နဲ့တို့သူတော်စင်များဖျားရှင်ကိုစော်ကားတဲ့နေရာမှာလည်းပဲအကူအညီတွေပေးမိတယ်ဗါတွေပေးမိအဲဖျားကိုလှုပ်ကြံတဲ့နေရာမှာသူ့စီကနေလေးသမားတွေကိုနော်ပေးခဲ့တာမျိုးအကူအညီပေးခဲ့တာမျိုးဖျားရှင်ကိုနာလာဂီရိစင်နဲ့တိုက်မယ်ဆိုတော့လေသူ့နန်းတော်ကထုတ်ပေးခဲ့တာမျိုးတို့မျိုးတွေမရှိဘူးလားအဲ့ဒါမျိုးတွေအထိပါသွားပြီးတော့လှုပ်မိတဲ့ပုဂ္ဂိုလ်ဖြစ်ပြီးတော့နောက်ပိုင်းမှာကိုယ့်ရဲ့ဖခင်ရင်းကိုကိုပြန်တက်မိတဲ့သားတယောက်ဖြစ်နေအဲကဘာမှာမှတ်တမ်းကြံနေခဲ့တာမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့တို့သူတော်စင်များအခုသူ့ဘဝလေးကိုခြုံငုံပြီးတော့ကြည့်လိုက်လို့ရှင်ရင်စီးစိမ်မပြည့်စုံလို့မဟုတ်ဘူးစိတ်ဓာတ်တွေမပြည့်စုံလို့ပြောကြည့်ပါစီးစိမ်မပြည့်စုံလို့မဟုတ်ဘူးစိတ်ဓာတ်ကမပြည့်စုံလို့
Si zing a outan cha lo maho ku Baga outan cha Sita ka outan cha Eta jau mu Ludiyao sita ka outan cha dwa yin Lo ye di ba Ako outan cha dwa re sura hu Na lebo lo da lam le ula Eta miu ne Nau ka di ura ka miyao bhe yin ne Zatata minna ha Nau pa yin ku ye pha gen hu Ku piyan biro ta mi lo No Eta ma thong cha re Eri thong cha ya ka ni biro Asa ji za pshya de Madi lu su biro Nau pa yin ma chibo wa gu Da kwe biro Sane pabhi No siyami ji ken biro Tiyong ta dam si u la Si Elo apshya di lo lai do Ti song doa biro Tina si zhe ni ga tu la te ya ro Pata ma ro tina si zhe ya yin Tu piyo ya me lu ten da ra Tawi me do du ro zhim ya Dage ya la ro piyo ya ya la Ma piyo ya o Senza lai dain pulong ya re Pare le Senza lai dain pulong ya Do du ro zhim lo khite lu nge pshya re Pogu le ve Eram yu pjimu ji re go Malon chiu mi bo lu re po Talo ga ma do du ro zhim ya pshya dware Pjimu taku su No, dibaga, tap sete, no, pogo ne, ame sete pogo, zagam yara, tap sete pogo wa, no, inabina ma si ni re, no, woyendo ne kaupi ro, ame go yai lai lu, wajem bi doara si re, arinale marin, te song doara si, tama abye ji no, poma dongwa ne ne, luta mu pye doara, bada yeshu ronga ji, miya yi song song doara, Eri bogo miyogo, payyata do tinsya si dao, mage nai no u. Parale, payyata do tinsya si dao, mage nai no u. Payyata do tinsya si dao, mage nai ne. Toturo se miya, pjimuji, ngamiyo si da, pjimuji panamiyo. Eri ngamiyo, toturo se miya, amya lebe tibida pshele me. Eri ngamiyo, lonju miyin, kanji thai de, ara namba deka. Madu kadaka kan, bakan. Madu kadaka kan, amigo tadde kan. Yo jiwa, amigo tadde kan. Eri kanggo lunju milayin, bazooka ma mage nai no u. Deja bau ngaye, majau la, cha. Nau namban nega jaro, pidu kadaka kan, bakan. Pidu kadaka kan, apigo tamire kan. Yo jiwa, apigo tamire kan. Koye aphe yem chete bogo go, ta yem tami yem chete bogo ga tami da. Eram yo lola yem le, eri bogo ga kanyi thai, teja bau ngaye chara ma, panam yo ya, nam yo ya. No, ame go tada ye, aphe go tada ye. Ke nautaku nambat doun charo, arahanda kada ka, yahanna go tada ka, bago tada. Yahanna go tada ka. Yahanna baro, tababa go, dhoturo se miya sikla imamba nepo, no. Eh dua biru, lo cha lai lu, ti song dua mesu ye. Eri yang a, ti la si ye, si da lau, lo du ma dua biru, dokari miare. Tamari si ye, si da lau, jenya si ye, si da lau, dokari ma miau la, miare. Eri bogo wa yang na miang pshin ni mesu ye no, eri bogo wa nalang matura di jawao pe. Era jau, tau miu ya, panam miu. Amigo tada ye, apego tada ye, yanago tada ye. แกน่าจะคู่กันจ้ะรอโลหิตปาระกาพยาเสียงหูตุ้ยเซิงเตอองลูกดาเดียวจีวะพยาเสียงหูตุ้ยเซิงเตอองลูกดาเอ้พยาเสียงหูตุ้ยเซิงเตอองลูกดาสิรอดูดูรอเสียงมียาพยาเสียงกูรอเมียกูพยาตัดดอกทิ้งเสียชีรงอ่ะเอ้ชีมารอเปิดตัวอองลูกเดบุกุสีเดอะไรเสียงเดียวได้เป้เสียงเดียวได้ก็เจ้าดอกหมอมาเดบีรอ พยาก็เอามาลังเช่าหนิละบอกว่าเจ้าดูนี่ก็ต้องชาบีรอพยาก็เล่าเจียนนะพยาก็ปรีนัยวันสังองสูบีรอตีองสูบีเล่าด่าตุตีเองอาพยาเช่นเมสูบีรอเล่าเจียนทำสิวละเอ้อเราจะมุลโลกาลูดามัดดามยารีมาเล่าผู้ลูราปอมัดดามยาเล่าเย่มัดดามยาอากุดูรีมายาวละยะเอ้อเรามีรีพเชตเดอร์เอลุสโรเจ้าดูนี่ต้องชาไลด์อ๋ออะไรเจ้าดูนี่กะ ไอ้เจ้าดาวมาส่วนทวันนี้เลยส่วนตะคุกเวียนบีร์ร์ซองไอ้ริกันนี่เป็ดทวดวาร์เลยเจ้าสาวกับพยาเย่ชิมาโรกตัวบีร์ร์มันนะไอ้ริมาเนาะไอ้ชิมาโรกเวียดวาร์บีร์ร์ไอ้นั่นมาแต่ยาตัวละสิเลยแล้วไม่ชอบไหนลูกดองดูดูรอเซมียาทันเซนเน่มาบีร์ร์พยาวูซีวะก้าเย่ทั้งหัวปัวละสิเลยไอ้ราจาวดูดูรอเซมียาไอ้ริบจิมุยาเลยมจิวลาจีเลยไอ้ราจาวดูดูรอเซมียาคิดเทมันนี่เลยปกู
ဖယားတော့တတ်တော်ထင်ရှားမရှိတော့ဒါပေမဲ့ရုပ်ပွားတော်တွေကိုစောစောကားကားလှုပ်တာမျိုးဇီရီတွေစောစောကားကားလှုပ်တာမျိုးတရားစာအုပ်တွေနဲ့ပတ်သက်လို့စောစောကားကားလှုပ်တာမျိုးတွားပြီးတော့မလှုပ်ဖို့လိုတာပေါ့ဟုတ်တော့မဟုတ်လားအဲလုံမိလိုက်လို့ရှင်ကို့မှာအကုသိုလ်တွေမရဘူးလားအဲအဲ့ဒါကြောင့်ဖယားကိုသွေးစင်းတရားပြုလုပ်ခြင်းဆိုတော့ပေါင်းတော့ဘယ်နှပါရလေးပါရပြောကြည့်ပါအမေကိုတက်ခြင်းအဖေကိုတက်ခြင်းရန်နာကိုတက်ခြင်းဖျားကိုသွေးစိမ့်တယ်အောင်ပြုတ်လုတ်ခြင်းနောက်နံပါတ်5ကကြတော့တန်ခဗေဒကကံနဲ့ဘာကံနဲ့တန်ခဗေဒကဒီတန်ခဗေဒကဆိုတော့တန်ခကိုဂိုင်းခွဲတာပြောကြည့်ပါဦးတန်ခကိုဂိုင်းခွဲအဲတန်ခကိုဂိုင်းခွဲတာတို့သူတော်စင်များတန်ခကိုဂိုင်းခွဲတာဆိုတော့ညီညွတ်နေတဲ့တန်ခကိုနှစ်ချမ်းခွဲအောင်လုပ်တာနော်ညီညွတ်နေတဲ့တန်ခကအင်အားကောင်းနေတယ်ဒီကရော်တွေတော့နှစ်ချမ်းကွဲအောင်လုံးမှာပဲဆိုပြီးတော့ရည်ဝဲချက်ရှိရှိနဲ့ဟိုကရော့ကိုတစ်မျိုးပြောဒီကရော့ကိုတစ်မျိုးပြောဟိုဖုန်ကြီးတစ်မျိုးပြောဒီဖုန်ကြီးတစ်မျိုးပြောအဲ့ဒါနဲ့တင်ဖုန်ကြီးတွေတစ်ပါးနဲ့တစ်ပါးမတည့်ကြနော်လမ်းကွဲသွားပြီဆိုရင်အဲ့ဒါမျိုးလှုပ်တဲ့ပုံကိုယ်အတွက်အပြစ်မကြီးဘူးလားကြီးတယ်အေးဖုန်ကြီးရန်နေကွဲရင်လူတွေလည်းပဲကွဲတော့တာပဲလူတွေလည်းမတည့်တော့ဖုန်ကြီးတွေမတည့်ရင်လူတွေလည်းတည့်နိုင်သေးလားမတည့်နိုင်တော့အဲ့ဒါမျိုးဖြစ်တတ်တဲ့အတွက်ကြောင့်တို့သူတော်စင်များတက်နေသမျှထိန်ထိန်သိမ့်သိမ့်နဲ့ဘဝမှာနေဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကိုကံကြီး၅ပါးတဲ့ကံကြီးဘယ်နှပါး၅ပါးအဲ့ဒီကံကြီးတွေလွန်ကျူးမိလို့ချင်းဖျားတက်တော်ထင်ရှားရှိတာတောင်ကယ်လို့မရဘူးတဲ့အဲ့ဒါကြောင့်တို့သူတော်စင်များခက်သေးမှမဖြစ်ရလေအောင်အထူးအဖြင့်ကိုမိဘနဲ့နေတာဖြစ်တဲ့အတွက်ကြောင့်မို့အဲ့ဒီရှည်ဆုံးကကံနှပါးဟာတော်တော်များများဖြစ်တတ်ကြတယ်ပေါ့အဲမိဘကတို့သူတော်စင်များငယ်စဉ်တုန်းကတော့မိဘတွေရဲ့ဆုဆုံးမမှုအောက်မှာနေကြပေမဲ့အရွယ်လေးတွေရောက်လာရင်ခြေရာတိုင်းနာမျိုးတို့တခါတလေကိုကမိဘတွေပို့ပြီးတော့ပိုက်ဆံဝင်ငွေကောင်းနေရင်မိဘကိုထဲ့မတွက်တော်တာမျိုးတို့ငကိုယ်တော့ကမိဘကငွေရှာနိုင်တုန်းကတော့အဲမေမေတို့ဖေဖေတို့လောက်ကြပေမဲ့ငွေမဝင်တော့တဲ့မိဘကိုမကြည်တော့တာမျိုးတို့ဒါမျိုးတွေမရှိဘူးလားရှိတို့သူတော်စင်များဘဝဆိုတာတဘဝတည်းမဟုတ်ဘူးငရဲလဲကြီးတတ်တယ်ဝိလဲလိုက်တတ်တယ်ပြောကြည့်ပါငရဲလဲကြီးတတ်တယ်ဝိလဲလိုက်တတ်အေးအသက်ကြီးလို့မယုံမသေးနဲ့တို့သူတော်စင်များလှုပ်ရင်ကိုအသက်ကြီးလာရင်လည်းပဲကိုလှုပ်ထားတဲ့အတိုင်းပြန်ပြီးတော့အဲ့ဒီအတိုင်းဝင်လာတတ်တယ်တဲ့အဲအဲ့ဒါကြောင့်မို့ဘဝဆိုတာနေတတ်ဖို့လိုသလားမလိုဘူးလားအေးခုဒီမှာတော့တို့သူတော်စင်များထိနှက်စည်းစိမ်ကိုအလွန်ရကျင်ပြီးတော့ရှင်နေတဲ့ဖခင်ကိုတေးအောင်တတ်လိုက်ပြီးတော့ဌိနစည်းစိမ်ကိုရအောင်ယူလိုက်တယ်ဌိနစည်းစိမ်လည်းရရောညတောင်အဲ့လိုမပြောတော့ဘူးတဲ့ဗါရလေညတောင်အဲ့လိုမပြောတော့အဲကိုလှုပ်ထားတာတွေကိုအကုန်ပြန်ပြီးတော့မြင်တာဖခင်ကိုအဲညှင်းဆဲခဲ့တာထောင်သွင်းတဲ့ဟိုသွင်းခဲ့တာမျိုးအငတ်ထားတာမျိုးနော်ရက်ဆက်တာမျိုးဒါနဲ့အဲ့ဒါမျိုးခြေဘဝကိုခွဲခိုင်းတာမျိုးအဲ့ဒါမျိုးအမိန်ပေးခဲ့တာမျိုးအာနာလေးရှိနေတဲ့အခိုက်တမှာအကုန်လုတ်ခိုင်းခဲ့တဲ့အတွက်ကြောင့်တို့သူတော်စင်များအကုသို့အတုံးလိုက်အစ်စ်လိုက်ရတာမရှိဘူးလားရှိအဲ့ဒါမျိုးတို့သူတော်စင်များဖြစ်သွားတာတွေကသူ့အဖေလည်းမရှိတော့ဘူးအကုန်ပြန်တွေးပြီးတော့အကုန်ပူလောင်နေတယ်တဲ့အဲ့ဒါမျိုးပူလောင်တဲ့အခါကျတော့အထူးအဖြင့်ဘယ်နေ့မှနော်သူ့ရဲ့ပူလောင်မှုကထွတ်ထိပ်ထိရောက်လဲလို့ပြောတော့တစုံမုံလာပြည့်နေတဲ့ဘယ်နေ့တဇောင်မုံလာပြည့်နေ့ရောက်တဲ့အခါကျတော့ဘာလို့ပို့ပြီးပူလောင်တော့ဆိုတော့တဇောင်မုံလာပြည့်ကတို့သူတော်စင်များနော်လကလည်းပဲလာပြည့်ဆိုတော့ပြည့်နေအောင်အကုန်ထွက်တယ်တစ်ဖက်ကကြည့်လိုက်ရင်လည်းပဲနက္ခတရာတွေကအစုံကိုထွက်တာအဲ့ဒီထွက်နေတဲ့အချိန်ဆိုတော့အဲ့ဒီလာကြီးကိုကြည့်နက္ခတရာတွေကိုကြည့်ပြီးတော့တစ်ဖက်ကလည်းကြည်နူးတစ်ဖက်ကလည်းပဲသူတက်လိုက်တဲ့အဖေကိုတွားပြီးတော့အမှတ်ရတယ်စိတ်တွေပူလောင်တဲ့အတွက်ကြောင့်မို့အဲ့ဒီအချိန်လေးမှာသူ့ရဲ့အမတ်တွေကိုနော်ပြောတာငါဘယ်ကိုသွားပြီးတော့နော်အဲဘာသာရေးဆွေးနွေးရရင်ကောင်းမလဲငါစိတ်တွေပူလောင်မှုလေးတွေငြိမ်းအေးအောင်ငါဘယ်ကိုများသွားရရင်ကောင်းမလဲလို့အဲ့ဒါမျိုးဘယ်သူကနေပြောတာလဲအဇတသက်မင်းကပြောတာအဲ့ဒါမျိုးအဇတသက်မင်းကပြောတဲ့အခါသူ့နန်းမှာရှိနေတဲ့အမတ်တွေကသူတို့ကိုးကွယ်ကြတဲ့ဆရာကြီးတွေကိုเนาะအဇတသက်မင်းနဲ့เนาะမိတ်ဆက်ပေးကြတယ်ဘယ်သူနဲ့မိတ်ဆက်တာ
စတတမင်းနဲ့မိတ်ဆက်ပေးတယ်အဲ့နမှာအမတ်ကြီးတယောက်ကပြောတယ်နော်အဲဒီသူတို့မိတ်ဆက်ပေးတာတော့အဲ့ဒါအများသိကြတဲ့တိတ်ထဆရာကြီး6ဦးပြောကြည့်ပါဦးအဲတိတ်ထဆရာကြီး6ဦးဆိုတာဖယားနဲ့ခစ်ပြိုင်ပေါ်ခဲ့တဲ့ပုဂ္ဂိုလ်ပြောကြည့်ပါဦးဖယားနဲ့ခစ်ပြိုင်ပေါ်ခဲ့အဲခစ်ပြိုင်ပေါ်ပြီးတော့သူတို့ကိုလည်းပဲဖယားလို့ပဲသတ်မှတ်ပြီးတော့ကိုးကွယ်ကြတာတွေရှိတယ်အဲ့ဒီပုဂ္ဂိုလ်တွေကလည်းတပည့်တွေတာဝကတွေဂိုင်းတွေကဏတွေ ਨੇ အဲကြီးကြီးကျယ်ကျယ်ကြီးတွေဘယ်နှဦးတယ်လဲ6ဦးအဲ့ဒီ6ဦး ਨੇ သူထဲမှာရှိနေတဲ့နန်းတော်တွေရှိတဲ့အမတ်တွေကတဦးပြီးတဦးမိတ်ဆက်ပေးတယ်ပထမဦးဆုံးစပြီးမိတ်ဆက်တဲ့ပုဂ္ဂိုလ်ကနော်အရှင်မင်းကြီးတဲ့အရှင်မင်းကြီးစိတ်နှလုံးအေးချမ်းမှုရာအတွက်ဘာသာရေးဆွေးနွေးမယ်ဆိုလို့ရှိရင်ပူရဏကတ္တပစီကိုသွားတင်ပါစေတဲ့ပါတယ်လေပူရဏကတ္တပစီကိုသွားတင်ပါတယ်ပူရဏကတ္တပဆရာကြီးစီကိုသွားတင်တယ်ဆိုပြီးတော့ပထမဦးဆုံးဘုဆိုတယ်လေပူရဏကတ္တပပြောကြည့်ပါပူရဏကတ္တပအဲအဲ့ဒီတယောက်စီကိုသွားလိုက်တယ်နော်အဲ့ဒီတယောက်စီကိုလည်းဆွေးနွေးတယ်စိတ်တိုင်းမကြခဲ့အဲ့ဒါနဲ့နောက်တယောက်တစ်ခါထပ်ပြီးတော့မေးတော့အဲနောက်တယောက်ကနေပြီးတော့ပြောတယ်အရှင်မင်းကြီးအရှင်မင်းကြီးဟာမက္ခလိဂောတာလစီကိုသွားတင်ပါတယ်တဲ့ဘုဇုစီတယ်လေမက္ခလိဂောတာလစီကိုသွားတင်ပါတယ်တဲ့ပြောကြည့်ပါဦးဘုဇုတယ်လေမက္ခလိဂောတာလစီကိုသွားတင်ပါအဲ့ဒီဆရာကြီးစီကိုသွားလိုက်လို့ရှင်ရှင်မင်းကြီးလိုတင်တဲ့နော်ဘာသာရေးအဖြေတွေရပါလိမ့်မယ်လို့အဲ့ဒါမျိုးတိုက်တွန်းကြတာဘယ်နှစ်ယောက်ရတော့နှစ်ယောက်ရပူရဏကတ္တပမက္ခလိဂောတာလအဲနောက်တယောက်ကလည်းပဲတခါအကြံပြုတယ်ရှင်မင်းကြီးတဲ့အဲ့လိုဆိုလို့ချင်းရင်သူကိုးကွယ်တဲ့ဆရာကြီးစီသွားတင်ပါတယ်တဲ့သူကိုးကွယ်တဲ့ဆရာကြီးကအဇိတကေတကံပလာတဲ့ပြောကြည့်ပါအဇိတကေတကံပလာအဇိတကေတကံပလာဆိုဘယ်နှစ်ယောက်ရ3ယောက်ရပူရဏကတ္တပမက္ခလိဂောတာလအဇိတကေတကံပလာပေါင်းရင်ဘယ်နှစ်ယောက်အဲ3ယောက်ရအဲ့ဒါနဲ့အမတ်တယောက်ကပြောတယ်ထပ်ပြီးတော့သူ့မှာလဲကိုးကွယ်တဲ့ဆရာရှိပါတယ်တဲ့သူ့ဆရာစီကိုလည်းပဲချင့်ကပ်တင်ပါတယ်ဆိုပြီးတော့အဲမင်းကြီးကိုတန်တော်ဦးတင်တော့ဇတတမင်းကိုတန်တော်ဦးတင်တဲ့အခါကျတော့အဲအဲ့ဒီတယောက်ကကျတော့ဘယ်သူလဲပြောရင်ပကုရကစ္ဆာယနာတဲ့ဘယ်သူလဲလဲပကုရကစ္ဆာယနာကဲပေါင်းတော့ဘယ်နှစ်ယောက်4ယောက်ပြောကြည့်ပါဦးဗါတယ်လဲပူရဏကတ္တပမက္ခလိဂောတာလအဇိတကေတကံပလာပကုရာကိစ္ဆာယနာအဲ့ဒီတယောက်ပြီးတော့နောက်အမတ်တယောက်ကနေပြီးတော့ထပ်ပြီးတန်တော်ဦးတင်တယ်သူမှလည်းပဲကိုးကွယ်နေတဲ့ပုဂ္ဂိုလ်ရှိပါတယ်သူစီကိုလည်းချင့်ကပ်တဲ့မှာတယ်ဆိုပြီးတော့အဲအဲ့ဒါတန်တော်ဦးတင်တော့ကဲပြောဘယ်သူလဲလို့ပြောတော့သင်္ဇယဗေလတ္ထဗုဒ္ဓတဲ့ဗါတယ်လေသင်္ဇယဗေလတ္ထဗုဒ္ဓပေါင်းတော့ဘယ်နှစ်ယောက်5ယောက်မှတ်မိအောင်ပြောကြည့်ပါဦးပူရဏကတ္တပမက္ခလိဂောတာလအဇိတကေတကံပလာပူပါရလေသင်္ဇယဗေလတ္ထဗုဒ္ဓတဲ့ဘယ်နှစ်ယောက်ရ5ယောက်ရဘယ်နှစ်ယောက်လဲ5ယောက်အဲ5ယောက်ရသွားအဲ့ဒီ5ယောက်ဆိုကဲနောက်တစ်ယောက်ကြည့်လိုက်လို့ရှင်ရင်တဲ့ကဲသူ့မှာလည်းပဲတယောက်ရှိပါသေးတယ်ဆိုပြီးတော့အမတ်တယောက်ကနေပြောတယ်အဲ့ဒါကြတော့နိဂန္ဓနာတဗုဒ္ဓတဲ့ဘယ်သူတယ်လဲနိဂန္ဓနာတဗုဒ္ဓတို့သူတော်စင်များနိဂန္ဓနာတဗုဒ္ဓသူကလည်းပဲနာမည်ကြီးပဲနော်နိဂန္ဓနာတဗုဒ္ဓဆိုပေါင်းတော့ဘယ်နှဦးလဲ6ဦးပူရဏကတ္တပမက္ခလိဂောတာလအဇိတကေတကံပလာပကုရာကိစ္ဆာယနာသင်္ဇယဗေလတ္ထဗုဒ္ဓနောက်တစ်ခုကနိဂန္ဓနာတဗုဒ္ဓနိဂန္ဓနာတဗုဒ္ဓဆိုတာတို့သူတော်စင်များအဝိမဝေဖဲနဲ့ကျင့်တဲ့ပုဂ္ဂိုလ်နော်အဲဒီ6ယောက်ထဲကဒီနှစ်ခေတ်ဒီနှစ်အခါအထိနာမည်ကြီးပြီးတော့ကျမ်းနေခဲ့တာတကိုင်းပဲကျမ်းနေခဲ့တာအဲ့ဒါကနိဂန္ဓနာတဗုဒ္ဓတဲ့ဘယ်သူတယ်လဲနိဂန္ဓနာတဗုဒ္ဓ6ဦးမြောက်တဲ့ပုဂ္ဂိုလ်ဟာဒီနှစ်ခေတ်ဒီနှစ်အခါအထိဂျိန်ဂိုင်းဆိုပြီးတော့အဲတို့သူတော်စင်များအိန္ဒိယနိုင်ငံမှာထွန်းကားတယ်အဲ့ဒီပုံကိုယ်တွေကအဝိမဝိဘူးသူတို့ယဟန်ပြုကြတာကအဝိမပါဘူးဂိုင်းကောင်းဆောင်ဖြစ်တဲ့ပုံကိုယ်ကလည်းအဝိမပါဘူးဆုံးငံကြွလည်းပဲအဝိမပါဘူး
အဲ့ဒါသူဆုံးကကြွရင်နဗေးကလောင်းမဲ့ပုံကိုယ်တွေကတန်းစီပြီးတော့အကုန်စောင့်နေကြတယ်သူတို့ကဘယ်လိုဆုံးကကြွလဲလို့ပြောရင်အဲဘာအဝိစားမှမပါဘဲနဲ့ဂိုင်းကောင်းဆောင်ဖြစ်တဲ့ပုဂ္ဂိုလ်ကအဲသာမီးရက်လေးတစ်ခုကင်ထားဘာရက်လေးသာမီးရက်ဆိုတော့တရဝါရီရက်ကုထားဘောဥပမာနွားမီးနဲ့ပေါ့နော်ရက်သဘောမျိုးနဲ့ရမ်းမို့ရလောက်ထားတာမျိုးတို့အဲအဲ့ဒီပုံစံမျိုးလေးနဲ့ကင်ပြီးတော့နော်ကြွလာအဲတပိတ်လည်းမပါဘူးဆုံးခံထွက်တာကနော်ဘာနဲ့ပဲဆုံးခံဆိုတော့လက်နဲ့ပဲဆုံးလောင်းလိုက်လို့ရှင်လက်သေးကိုလောင်းလိုက်ရတယ်လောင်းပြီးတာနဲ့ဗဇက်သေးတစ်ခါတည်းထည့်လိုက်အဲ့ဒါဟင်းလောင်းမဲ့ပုဂ္ဂိုလ်ကလည်းဟင်းထည့်လိုက်ရင်ဗဇက်သေးကိုဓာတ်လိုက်ပဲအရေးဆိုရင်လည်းအရေးလက်သေးမှာထားပြီးဓာတ်လိုက်တန်းပြီးစားလိုက်ပြီးတော့အဲ့ဒီတိုင်းနဲ့ပဲအဲ့ဒါဆုံးလောင်းသွားကြတအားကိုသူ့ကိုလည်းကြည်ညိုကြရနော်ဒီနေ့ခေတ်ဒီနေ့ခါဒီကြည်ညိုကြအဲ့ဒါမျိုးဆုံးလောင်းပြီးသွားတော့နောက်ဆုံးပုဂ္ဂိုလ်ကကြတော့ဟိုဘက်ကရေခွက်လေးနဲ့နေပြီးတော့အဲ့ဒီရေခွက်နဲ့လက်ကိုရေးဆေးပေးတယ်ပြီးသွားရင်လက်တုပ်ဘွားလေးနဲ့เนาะအဲ့ဒီလက်တုပ်ဘွားလေးနဲ့လက်ကိုတုပ်စားပြီးသွားပြီးအကုန်ဖုံးပေးပြီးသွားပြီဆိုရင်ရေစက်ချတရားဟောပေးတယ်เนาะရေစက်ချတရားနာမဲ့ပုဂ္ဂိုလ်ကလည်းအများကြီးပဲအမှပရိသတ်ကเนาะအဲဘာမှမပါဘူးအဝိဇ္ဇာမပါပဲနဲ့ကြွလာပြီးတော့သူ့အတွက်ပလင်လှုပ်ထလာရှိအဲ့ဒီပလင်ပေါ်မှာထိုင်ပြီးတော့ရေစက်ချတရားဟောတာဒီနေ့ခေတ်ဒီနေ့ခါဒီအဲ့ဒီတိုင်းပဲအခုလည်းပဲအိန္ဒိယနိုင်ငံမှာရှိတုံးပဲဒုံလဘဝစ်ကြတဲ့ပုဂ္ဂိုလ်တွေရှိတယ်ဒုံလဘဝစ်တဲ့ပုဂ္ဂိုလ်ဆိုရာချီပြီးတော့ဝစ်တာဆိုတော့အဲ့ဒါသူတို့ကိုမြို့ရဲကိုလှဲ့တာဆိုတော့ဘာဝစ်စားမှမပါဘူးအကုန်လုံးကဒီတိုင်းနဲ့တင်အဲ့ဒါသွားပြီးတော့သူတို့ကရမ်းခံမွဲဆိုပြီးတော့လှုပ်တာရှိတယ်အဲ့ဒါကြောင့်မို့တို့သူတော်စင်များအယူဆတစ်ခုဟာလွဲနေတာကိုလက်ခံမိရင်ပြန်ထုတ်ဖို့လွယ်သေးလားမလွယ်ဘူးတို့သူတော်စင်များသူတို့ဘာသွားပြီးတော့ဒီလိုလှုပ်တာဩဒီလူတွေတော်တော်အသိဉာဏ်မဲ့တာပဲလို့ထင်ကောင်းထင်လိမ့်ဦးဇင်းတို့နိုင်ငံလည်းပဲအဲ့ဒီပုံစံမျိုးတွေဖြစ်ဘူးတယ်တဲ့နော်ဘယ်မှာဖြစ်ဘူးလဲပကံမှာဖြစ်ခဲ့ဘူးလားဘယ်မှာလဲပကံမှာဖြစ်ခဲ့ဘူးလားတို့သူတော်စင်များပကံမှာမင်းအစဉ်ဆက်တွေလာခဲ့တဲ့အပိုင်းမှာအနောယထာရဲ့လက်ထက်ရောက်တဲ့အခါကျမှဘာသာအယူဝါဒကနော်အဲပြောင်းသွားတာရှင်အရဟံနဲ့အနောယထာပြောကြည့်ပါရှင်အရဟံနဲ့အနောယထာအနောယထာမင်းရဲ့လက်ထက်ကိုရောက်တဲ့အခါကျတော့အကြီးကြီးရန်တွေကိုအဲလက်မခံနိုင်မှုဖြစ်ပြီးတော့ရှင်အရဟံနဲ့ပေါင်းပြီးတော့အကြီးကြီးရန်တွေကိုနှင်ထုတ်ကြအဲ့ဒီနှင်ထုတ်လိုက်တဲ့ပုဂ္ဂိုလ်တွေဟာဒုသူတော်စင်များတွေ့တွေ့နဲ့သွားကြတာဦးဇင်းတို့ဟိုယောဘတ်ကိုသွားပြီးတော့တရားဟောတော့အဲ့ဒီကြေးရွာလေးတရွာကအဲ့ဒါဘုသူတ္တဖြစ်နေလိုက်ပို့တာရှိတယ်ရှင်ဘုရားပကံကနေမောင်းထုတ်လိုက်တဲ့အကြီးကြီးတွေကတပည့်တော်တို့ယောဘတ်ကိုရောက်ခဲ့တာဗျာတဲ့ယောဘတ်ကိုရောက်ခဲ့ပြီးတော့သူတို့หนีသွားတဲ့အမတ်တရနေရာလေးရှိတယ်ရှင်မယားကိုလိုက်ဖို့မယ်ဆိုပြီးတော့အဲ့ဒီနေရာလေးကိုအမတ်တရနေရာလေးအဲ့ဒါလိုက်ဖို့နော်လိုက်ဖို့တော့သူတို့หนีသွားတဲ့အကြောင်းဒါသူတို့ကြောင်းမယ်ဗျာတဲ့အဲ့ဒီကိုသူတို့ကရောက်သွားတို့သူတော်စင်မယားအကြီးကြီးရန်တွေအုပ်ဆိုးသွားတာအကြာကြီးပဲဦးဇင်းတို့နိုင်ငံဟုတ်တယ်မို့လားအဲသူတို့ရဲ့ကျင့်စဉ်ကရေငုတ်တယ်မီးလုံတယ်တုံးခုံတယ်ဇဲခတ်တယ်ပြောကြည့်ပါရေငုတ်တယ်မီးလုံတယ်တုံးခုံတယ်ဇဲခတ်တယ်အပျော်လုံနေတာတော့မဟုတ်ဘူး concentration ရရေးအတွက်ပဲတမာရီရရေးအတွက်ရေငုတ်တာတဲ့တို့သူတော်စင်များရေငုတ်ရင်ကိလေသာရရေးမငြိမ်းဘူးလားအဲရေငုတ်ကြည့်ပေါ့ရေငုတ်ရင်းနဲ့ကတော့ကိလေသာဖြစ်မှာမဟုတ်တော့မှွန်းလေကိလေသာမဖြစ်လေပဲဟုတ်တယ်မို့လားအဲ့လိုမျိုးဖြစ်ပြီးတော့မွန်းနေအောင်တဲတဲမှာငုတ်ပြီးတော့လုံးဝကိုအောင်ပြီးနေတာအဲ့ဒါမျိုးနေနိုင်လေလေကိလေသာပယ်နိုင်လေလေအဲ့ဒီပုံစံမျိုးနဲ့သူတို့ကကိလေသာတတ်ကြတာအပေါ်ပြန်တက်လာရင်တော့ကိလေသာပြန်ဝင်လာပဲအဲ့ဒီပုံစံမျိုးနဲ့သူတို့ကကျင့်စဉ်ရှိတယ်ရေငုတ်တယ်နောက်မီးလုံမီးလုံတဲ့အပိုင်းမှာပူလေးကတ်သွားလေပူလေးကတ်သွားပူလေးပူပြီးတော့လုံလေအဲ့ဒါမျိုးသိပ်ပြီးတော့ပူလောင်လုံးအားကြီးနေရင်ကြားတဲ့ကိလေသာဖြစ်ပါအောင်မလားမဖြစ်နိုင်တော့ဘာလို့လဲပြောရင်မီးကတိတ်ပူနေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒါမျိုးနဲ့သူတို့ကနော်ကျင့်စဉ်ကလွဲနေတာရည်ရွယ်ချက်ကတော့အဲကိလေသာငြိမ်းအောင်တိုက်တာပဲဒါပေမဲ့ရေငုတ်ပြီးတိုက်တယ်နော်မီးလုံပြီးတိုက်တယ်ရေငုတ်တယ်မီးလုံတယ်ပြီးတော့ဘာလို့တုံးခုံတို့သူတော်စင်များတုံးခုံတယ်ဆိုတာလဲတုံးကိုနော်ချထားပြီးတော့ဟိုဘက်နော်ခုံလိုက်ဒီဘက်ခုံလိုက်ဆိုတော့အဲ့ဒါလဲတမာရီရအောင်လုပ်တာတုံးခုံတာလည်းပဲတမာတိမရပဲနဲ့ဟိုတွေးဒီတွေးနဲ့ခုံရင်တုံးပေါ်မှောက်လဲမှာပေါ့ဟုတ်တော့မဟုတ်လားနော်အဲ့ဒါလည်းပဲတမာတိရအောင်လုပ်တာပဲတဲ့နော်
เอ้นอกตะคู่ก็บ่าเลิกเด้ยีงูมีหลုံต้งข่มเอ้เสกขัดเด้สว่านกูก็ต้อยั่วริมมาတော့เสกขัดตาရှိတယ်မြို့ဘောကတော့သိမ့်မရှိဘူးတင်တယ်เนาะเอ้เสกขัดเด้ဆိုတာကြောက်လုံးလေးတွေနဲ့အပေါ်ကိုမြောက်လိုက်တဲ့လက်နဲ့ဒီလိုခံထားပြီးတော့အဲ့ဒီပုံစံမျိုးနဲ့လုပ်ကြတယ်အဲ့ဒါလည်းပဲတမာရီမရှိရင်အဲ့ဒီအပေါ်ကကြလာတာဒီလက်ထက်ဖမ်းလို့ရပါမလားမရဘူးလုတ်တာတော့တမာရီရရေးအတွက်လုတ်တာဒါပေမဲ့လန်လွဲနေကြတာအဲအဲ့ဓာရီဒုသူတော်စင်မြာဥစနုနိုင်ငံမှာအကြာကြီးအဲ့ဒီတဲ့ဆိုးတာတခုရှိသေးတယ်နော်အဲ့ဒါဆိုးတာကြတော့ဘာတော့လို့ပြောရင်ပန်းဦးလွတ်တာလို့သူတို့သုံးကြတဲ့အဲအိမ်အောင်ကြတဲ့ပုဂ္ဂိုလ်မင်္ဂလာဆောင်ပြီဆိုလို့ရှိရင်အဲ့ဒီမင်းကလေးကိုမင်္ဂလာဆောင်တဲ့ပုဂ္ဂိုလ်နဲ့ဒုသူတော်စင်မြာညမအိပ်ရဘူးအဲ့ဒီမင်းကလေးကိုထန်းစင်နဲ့လှပတွေအကုန်ပြင်ပြီးတော့ထန်းစင်နဲ့အဲ့ဒီမင်္ဂလာသရိုသားပါလိုက်ပြီးတော့အောက်ကထမ်းပြီးတော့အဲ့ဒီဘုန်းကြီးကျောင်းလိုက်ပြီးတော့အကြီးကြီးကျောင်းပို့ပေးရပို့ပြီးတော့ညတညလုံးအဲ့ဒီမှာနော်ကာမဂုဏ်ခံစားကြတယ်မနှက်ခင်းရောက်ပြီးဆိုမှထမ်းစင်နဲ့ပြန်ခေါ်ရတယ်နော်အဲ့ဒီအကျင့်တွေဦးဇနုနိုင်ငံမှာငကောကကိုးကွယ်တာရှိတယ်အဲ့ဒါကြောင့်မို့ဘာသာကြီးယော့ယော့မသွားစေနဲ့ယော့ယော့သွားရင်အဲ့ဒါတွေပြန်ပါလာလိမ့်မယ်ဟုတ်တယ်မို့လားအဲ့ဒါကြောင့်မို့ဒုသူရစင်များခိတုငယ်ဖြစ်တဲ့ပုဂ္ဂိုလ်ဟာအဲခစ်ထဲမှာနေပေမဲ့ဘာသာရေးအတွေ့ဘာသာရေးအမြင်တွေရှိဖို့လိုတယ်ဘာသာရေးကိုလုတ်တဲ့ပုံကိုယ်တွေကမသိရင်အလွဲကိုလမ်းညွန်ပေမဲ့အလွဲမှန်မသိဖြစ်တတ်တယ်လိုက်နာကျင့်သုံးမိရင်အကုန်လုံးမကောင်းတာတွေကိုအပေးရမရောက်ဘူးလားရောက်တယ်အဲအဲ့ဒါကြောင့်မို့လူငယ်ဖြစ်ကြတဲ့ပုံကိုယ်များဘာသာရေးဒုသူရစင်များလုတ်ဖို့လိုသလားမလိုဘူးလားတက်စွမ်းသမျှလေးဘာသာရေးစောက်လေးတွေဝယ်ပြီးတော့အဲဖတ်ပေးရမယ်ဘာသာရေးသင်တန်းလေးဖွင့်တဲ့အခါဒုသူရစင်များလိုက်လို့မရဘူးလားရဒါကဦးဇနုကောလိပ်တွေဘက်မှာဖွင့်ထားတာတွေရှိတယ်လူငယ်အတွက်အဲကလေးတွေအတွက်ဆိုရင်အင်္ဂလိပ်လိုပါယဉ်ကျေးမှုသင်တန်းသင်ပေးတာရှိတယ်ဦးဇင်းကဟိုဘက်မြို့ထဲမှာ language college ဆိုပြီးတော့ဘာသာစကားကောလိပ်ဖွင့်ထားတာရှိတယ်အဲ့ဒီဘက်မှာအင်္ဂလိပ်ဘာသာသင်ပေးတယ်တရုတ်ဘာသာသင်ပေးတယ်ကိုရီးယားဘာသာသင်ပေးတယ်ဂျပန်ဘာသာသင်ပေးတယ်အဲ့ဒီဘက်မှာကလေးငယ်တွေအဲလိုက်ကြပြူကြတာရှိတယ်လူကြီးတွေလည်းပဲအဲ့ဒီဘက်မှာအဲအင်္ဂလိပ်လိုသင်ပေးတဲ့သင်တန်းလိုက်ကြတာရှိတယ်အဲနောက်ဒီဘက်ကဘောရီထဲမှာဆိုရင်နိကေ5ရက်ကိုအဲဘာသာပြန်တွေကိုသင်ပေးတာရှိတယ်တို့သူတော်စင်များစနေတနင်္ဂနွေ2ရက်နော်အဲ့ဒီ2ရက်တွေမှာသင်တန်းပို့ချတာရှိတယ်တို့သူတော်စင်တို့လိုက်လို့မရဘူးလားအေးတခါလေးထင်တာကမအားသေးလို့ဖျားဘလို့ဖျားဘာဖျားသေသွားတော့လေအားသွားတာပါပဲဟုတ်တော့မဟုတ်လားနော်เออไม่ตีသေးလို့ဒါမအားဘူးလို့ဖြစ်နေတပည့်တော်မရှိရင်မဖြစ်ဘူးဗျာအိမ်ကတပည့်တော်မရှိရင်ဘာပါဗျာညာပါဗျာဒါမျိုးတွေမရှိဘူးလားအင်းအဲ့ဒါမျိုးလုပ်ရင်းနဲ့ဘာသာရေးနဲ့ဝေးဝေးသွားကြတာရှင်မရတပည့်တော်ကလေးကကြောင်းတက်တုံးမို့ပါဗျာအဲ့ဒီကနေမူလာတန်းပြီးသွားအဲရှင်မရကြောင်းတက်တုံးမို့ပါဗျာဆိုအလဲတန်းပြီးသွားຫນွေပိုင်းကြတက်မဲ့လို့တော့ရှင်မရຫນွေသင်တန်းနေရှိနေလို့ပါဗျာဆိုမလုပ်ဖြစ်ပြန်အဲ့ဒီကနေအထက်တန်းဆိုတော့အဲ့ဒီကနေလူလားမြောက်သွားတော့ဖုန်ကြီးတွေ့တော့မှအဝစ်စားတွေကကောင်းကောင်းကြီးဝှက်ထားဆိုတော့ထိုင်ဝှက်ချလိုက်ရင်ဖုန်နေပေမှာပဲခေါင်းပေမှာပဲဘာပေမှာပဲဖြုတ်ပြီးတော့ဖျားတွေ့လဲဝှက်မချနိုင်တော့ဖုန်ကြီးတွေ့လဲဝှက်မချနိုင်တော့အဲ့ဒါမျိုးဖြစ်ပြီးတော့လူငယ်တခြားဘာသာရေးတခြားဒါမျိုးဖြစ်လာတာမရှိဘူးလားရှေ့တို့သူတော်စင်များအဲ့ဒီအပြုတ်မှုလေးတွေဖြစ်တတ်တာကြောင့်မို့အဲရှေ့ကသွားကြတဲ့ပုံကိုယ်တွေလမ်းလွဲကိုလိုက်လို့ကိုယ်နိုင်ငံမှာလည်းအဲ့ဒါမျိုးဖြစ်ဘူးတယ်အိန္ဒိယနိုင်ငံလည်းခုချိန်ထိဖြစ်တုံးပဲဟုတ်တယ်မို့လားအဲအဲ့ဒါမျိုးတွေတို့သူတော်စင်များအလွဲလွဲချော်ချော်ဖြစ်တတ်တာဖြစ်လို့လူငယ်ဖြစ်တဲ့ပုံကိုယ်ကဘာသာရေးတွေလိုက်စားကြဖို့မလိုဘူးလားလို့တယ်အဲအခုဒီမှာကြည့်လိုက်လို့ရှိရင်တော့နော်ဒီဘက်ကအဇာတသမင်းကအဲ့ဒါမျိုးသူ့စိတ်နှလုံးတွေကပူလောင်နေတာဖြစ်တဲ့အတွက်ကြောင့်အဲ့ဒီသူဘာသာရေးနဲ့ပတ်သက်ပြီးတော့ပြုစုစီသွားရရင်ကောင်းမလဲလို့အကြံတောင်းတဲ့အခါသူ့ရဲ့အမတ်တွေကနေအဲ့ဒီ6ဦးကိုနာမည်ထုတ်ပြီးပြောကြတယ်ဘယ်နှဦးလဲ6ဦးပြောကြည့်ပါအောင်ပြုရတယ်လေပူရနာကတ္တပမခလိဂောတာလာအဇိတကေသကံပလာပကုရကိစ္ဆာယနာသင်ဇယဘေလတ်ထဗုဒ္ဓနိကန္ထနာတဗုဒ္ဓဘယ်နှမျိုးလဲဘယ်နှဦးလဲ6ဦးအေးအဲ့ဒီ6ဦးဒုသူတော်စင်များအဲ့ဒီ6ဦးကိုလူငယ်ဖြစ်တဲ့ပုဂ္ဂိုလ်တွေဒီလိုဝါဒတွေလည်းရှိတာပဲလို့သိစေခြင်းနဲ့အတွက်ကြောင့်ဦးစင်ကအဲ့ဒီ6ဦးရဲ့အကြောင်းလေးတွေဟောနေတာပထမဦးဆုံးစပြီးဟောတာအဇတသမင်းနဲ့အဇိတကေသကံမလဝါဒဆိုပြီးတော့
မြို့ရဲ35လမ်းဘက်မှာเนาะ88မှာဦးဇင်းတို့အဲဒါဟောပြီးသွားပြီအဲမနီကကြတော့ဦးဇင်းတို့မြင်းမူမှာတရားဝဲရှိတာမြင်းမူမှာတရားဝဲရှိတာဖြစ်လို့မြင်းမူမှာမနီကဟောခဲ့တာကြတော့အဇတသက်မင်းနဲ့ပူရဏကတ္တပဝါရမနီကဟောခဲ့တာအခုတို့သူတော်စင်တို့15နှစ်ကိုဟောပြတာကဘာလဲလဲအဇတသက်မင်းနဲ့မက္ခလိဂောတလဝါရပြောကြည့်ပါအဇတသက်မင်းနဲ့မက္ခလိဂောတလဝါရဒီဝါရအကြောင်းကိုတို့သူတော်စင်တို့ကိုအခုပြောပြပြီးတော့မှားတာကဒါအခုကျင့်သုံးနေတာကဒါနှစ်ခုရှင်းပြီးတော့နားလည်ဖို့မလိုဘူးလားလို့တယ်ကဲဒီမှာကြည့်လိုက်ရင်မက္ခလိဂောတလရဲ့အကြောင်းကိုပဲအရင်ဆုံးအဲနာကြည့်လို့ရှင်ရင်မက္ခလိဂောတလရဲ့နော်သူ့ရဲ့အထုပ်ပတ္တိလေးကဘယ်လိုလဲလို့ပြောရင်တို့သူတော်စင်များโกตาละဆိုတာကนวาฉันလို့အဓိပ္ပာယ်ရဂောตาละကပါတဲ့အဲนวาฉันလို့အဓိပ္ပာယ်ရအဲ့ဒီမက္ခလိโกตาละဆိုတဲ့ပုဂ္ဂိုလ်ကအဲ့ဒီนวาฉันမှာအလုတ်လုရတဲ့ပုဂ္ဂိုလ်ဘယ်မှာအလုတ်လုရนวาฉันမှာအလုတ်လုရတဲ့ပုဂ္ဂိုလ်အဲ့ဒီนวาฉันမှာအလုတ်လုရတဲ့ပုဂ္ဂိုလ်ဆိုတော့အဲသူတနေ့ရောက်တဲ့အခါကျတော့သူ့ရဲ့เนาะချမ်ပန်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ကသူကို CO တလုံးကိုเนาะ CO ကြီးကိုမခိုင်းပါကြီးကိုမခိုင်းအဲ CO ကြီးကိုမခိုင်းတယ်เนาะ O နဲ့အဲထဲကလည်း C ထည့်ထားတာဆိုတော့အဲ့လိုဆိုတော့ဝန်ကတော်တော်လေးနေတာဖြစ်တဲ့အတွက်ကြောင့်သူမနိုင်မနှင်းမှအောက်ကဒီမြေကလည်းပဲမိုးရွာထားတော့အဲချောနေတာဆိုတော့နောက်ခါနေပြီးတော့เนาะပိုင်ရှင်ကနေပြီးတော့နောက်ကလိုက်တာမလဲစေနဲ့တဲ့ဗါတယ်လေမလဲစေနဲ့မလဲစေနဲ့မလဲစေနဲ့ဆိုပြီးတော့နောက်ကနေသူ့နောက်ကနေပျောပျောပြီးတော့လိုက်တာအဲ့ဒီမလဲစေနဲ့ကိုပါဠိလိုကြတော့မာခလိတဲ့ဗါတယ်လေမာခလိခလိလဲတာမာကမမာခလိဆိုတော့မလဲစေနဲ့ဗါတယ်လေမာခလိဆိုတော့ဗါတယ်လေမလဲစေနဲ့နောက်ကပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ကအဲ့ဒါသူ့ရှေ့ကနေပြီးတော့အဲ့ဒီ CO ကြီးထမ်းပြီးတော့သွားနေတာကမာခလိမာခလိမာခလိမလဲစင်းနဲ့မလဲစင်းနဲ့လို့နောက်ကပြောလိုက်ရင်းနဲ့ပဲအဲ့ဒါသူကခလိသွားလိုက်တာဟုတ်လားနော်ခလိတော့ဘာဖြစ်သွားလဲလဲသွားလိုက်တော့အဲ့ဒီ O ကြီးလဲ꿰ရော C တွေလဲဆုံးရှုံးရောနော်အဲ့ဒါမျိုးဖြစ်တော့နော်အဲပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ကဒေါကံတာဒေါကံပြီးတော့သူ့နောက်ကိုလိုက်ပြီးရိုက်မယ်ဆိုပြီးတော့နော်เออย้ายมาสุบิรอะราตู้นอกก็นี่บิรไล่ไล่ตาเอร่าမျိုးไล่တော့ तू อ่ะแลถั่วပြေးတယ်ပိုင်ရှင်ก็แลနောက်ก็ตั้นပြီးတော့ไล่တယ်နောက်ซွဲမိซွဲยาลั่นပြီးซွဲไล่တော့ तू วิ่ดท่าเดะนโกรงก็อุซึนโนกวนกวนပြီးวิ่ดจ่าตาမဟုတ်ဘူးเนาะเอออวิ่ดเล่ดิโกดีโลเล่เวค้ามาปัดท่ายုံแมะตรุอ่ะปัดตาซะรอลั่นซွဲไล่တော့ तू วิ่ดท่าเดะปะซูก็จွတ်จั้นနေแกเนาะปยုတ်จั้นနေแกပြီးတော့บาวิซามามาป่ารอเวเนะအဲ့ဒီမက္ခလိကပြေးတာတဲ့အဲ့ဒါပြေးတာနောက်ကလည်းလိုက်ဟိုကလည်းပဲပြေးဆိုတော့တပြည့်ပြည့်နဲ့နောက်ကပိုင်ရှင်ဖြစ်တဲ့ပုဂ္ဂိုလ်ကမလိုက်နိုင်တော့ဘူးသူကနော်အလौသမားဆိုတော့တန်မာတော့အဝေးထိထွက်ပြေးသွားတာအဲ့ဒါမျိုးပြေးသွားပြီးတော့တဏှာရောက်တော့မောလို့ဆိုထိုင်းနေတာအဲ့ဒီထိုင်းနေတာကိုလူတွေကတွေ့သွားပြီးတော့ဒါတော့တာမန်ပုဂ္ဂိုလ်တော့မဟုတ်နိုင်ဘူးဘာလဲလဲတာမန်ပုဂ္ဂိုလ်တော့မဟုတ်နိုင်ဘူးအလုံးကိုချိုးချိုးချံချံကျင့်တဲ့ယဟန္တာကြီးပဲဖြစ်လိမ့်မယ်။ဘာလဲ?အလုံးကိုချိုးချိုးချံချံကျင့်တဲ့ယဟန္တာကြီးပဲဖြစ်လိမ့်မယ်။အင်ကြီးလည်းမပါဘူး။ပဆိုးအဝတ်လည်းမပါဘူး။ဒီတိုင်းပဲသူဖြစ်နေတာဆိုတော့ဒါယဟန္တာကြီးဖြစ်လိမ့်မယ်ဆိုပြီးတော့အဲ့ဒါနဲ့ပဲသူကတဖြည်းဖြည်းနဲ့နော်ဒီတိုင်းထိုင်နေရင်လည်းလာပြီးအစားတောက်လေးတွေပို့ကြတယ်။အဲ့ဒါသူကစားရင်းနဲ့နောက်ပိုင်းအဝတ်တွေလာဖို့လည်းမဝတ်တော့ဘူးတဲ့ဝတ်ရင်သူကစားစရာမရှိဖြစ်တော့မှာဟုတ်တော့အဲ့ဒါနဲ့တင်အဝတ်မဝတ်ဘဲနဲ့လှုပ်ပြီးတော့တဖြည်းဖြည်းနဲ့ဘုံတွေကကြီးလာပြီးတော့ဟိုလူကလာကြဒီလူကလာကြဟိုလူကလာကြဒီလူကလာကြနဲ့အဲ့ဒါမျိုးဖြစ်လာပြီးတော့တပြည့်လာလာပြီးတော့ခံကြတာနောက်ပိုင်းသူ့ရဲ့နောက်ကပရိသတ်900တောင်ရှိတယ်တဲ့တပြည့်ခံတဲ့ပုဂ္ဂိုလ်ဘယ်လောက်ရှိလဲအဲ900ရှိတာတို့သူတော်စင်တို့လည်းစမ်းကျင်စမ်းကြည့်ဟောလာနော်နောက်ကတပည့်ကတော့ခံမဲ့ပုဂ္ဂိုလ်ကတော့နော်တော်တော်များများကဘယ်လိုလှုပ်လှုပ်တပည့်ကတော့ရှိနေတာပဲဟုတ်တယ်မို့လားအဲ့ဒါမျိုးဖြစ်ပြီးတော့ तू ကနေရင်ထိုင်ရင်လည်းအဲ့ဒါဂိုင်းဆရာကြီးဖြစ်သွားတာတဲ့ဘာဆရာကြီးဂ
ခိုင်းစရာကြီးဖြစ်သွားပြီးတော့သူ့နာမည်ကိုမက္ခလိဂောတာလာတဲ့ပါတယ်လေမက္ခလိဂောတာလာမက္ခလိဆိုတာမြန်မာလိုပါတယ်လေမလဲစိနဲ့ဂောတာလာဆိုတာနွားချံအဲ့ဒီနွားချံမှာလှုပ်ရတဲ့ပုဂ္ဂိုလ်မလဲစိနဲ့မလဲစိနဲ့ပြောရင်းနဲ့မက္ခလိဂောတာလာဖြစ်သွားတာတဲ့နော်အဲဒါကဒုသူတော်စင်များစာဗုဒ္ဓရဲ့စာပေမှာအဲ့ဒီတိုင်းဂျိန်းစာပေတွေမှာကျတော့သူ့ကိုတမျိုးလေးပြထားတာရှိသေးတယ်ဂျိန်းဆိုတာဘယ်ကဟာတုံးဆိုရင်ခုနနိဂန္ဓနာတဗုဒ္ဓပြောကြည့်ပါနိဂန္ဓနာတဗုဒ္ဓအဲသူတို့ဟောတဲ့ပြောတဲ့စာပေတွေလည်းရှိတယ်အဲ့ဒီစာပေတွေထဲမှာကျတော့မက္ခလိဂောတာလရဲ့အကြောင်းလေးရေးထားတာရှိတယ်တဲ့အဲ့ဒီကျတော့ဘယ်လိုလေးသူကအတိတ်ပဲဖွင့်ထားတုံးဆိုတော့မက္ခလိဆိုတာတဲ့တခြားကလာတာမဟုတ်အဲ့ဒါသူ့ရဲ့ဖခင်ကလာတဲ့နာမည်တဲ့ဘယ်ကလာတာသူ့ရဲ့အဖေနာမည်ကမင်းခလိတဲ့ပြောကြည့်ပါဦးမင်းခလိနော်သူ့ရဲ့အမေနာမည်ကဗတ္တာတဲ့အမေနာမည်ကဘယ်သူတဲ့ဗတ္တာအဲ့လိုဆိုတော့ဗတ္တာနဲ့မင်းခလိတို့ရဲ့သားပြောကြည့်ပါဦးဗတ္တာနဲ့မင်းခလိတို့ရဲ့သားအဲသူ့ရဲ့ဖခင်ကဘာလို့တုံးဆိုတော့မင်းကလေးအဲ့ဒီပုဂ္ဂိုလ်ကြီးကစီးပွားရေးလုပ်တဲ့ခါနွားတွေမွေးတယ်တဲ့။ဘာတွေမွေးတာ။အဲနွားတွေမွေးတာနော်နွားတွေမွေးတော့အဲ့ဒီနွားတွေမွေးပြီးတော့အဲ့ဒီနှချံမှာပဲသူ့ကိုမွေးဖွားတာဖြစ်တဲ့အတွက်ကြောင့်မို့သူ့နာမည်ကိုခေါ်ကြတဲ့အခါကျတော့ဂောတာလမင်းကလေးပုဒ္ဒါတဲ့ပြောကြည့်ပါဂောတာလမင်းကလေးပုဒ္ဒါဘောတာလကနွားချံမင်္ဂလိကသူ့ရဲ့ဖခင်ရဲ့နာမည်ပုဒ္ဒကသာမင်္ဂလိပုဒ္ဒဆိုတော့မင်္ဂလိရဲ့သာဘုစုရဲ့သာမင်္ဂလိရဲ့သာအဲ့ဒါကြတော့ဗုဒ္ဓဘာသာကလာတဲ့ကျမ်းမဟုတ်ဘူးဂျိန်းကလာတဲ့စာပေမှာပြောထားတဲ့အဓိပ္ပာယ်ကြတော့အဲ့ဒီအဓိပ္ပာယ်နဲ့ဖွင့်ဆိုထားတာရှိတယ်တဲ့အဲ့ဒါဘာပဲပြောပြောတို့သူတော်စင်များဗုဒ္ဓနဲ့ခေပြိုင်မက္ခလိဂောတာလဆိုတဲ့ဆရာကြီးတုံးထွန်ငါဘူးတယ်ဆိုတာလူငယ်ဖြစ်တဲ့ပုဂ္ဂိုလ်လူကြီးဖြစ်တဲ့ပုဂ္ဂိုလ်ဘုသူတ္တဖြစ်သိဖို့မလိုဘူးလားလို့တဲ့အဲ့ဒါမျိုးဒုသူတော်စင်များအခုနော်အဲ့ဒီတိုင်းနဲ့တင်သူကသွားလိုက်ရင်လည်းတဖြည်းဖြည်းနဲ့ဂိုင်းဆရာကြီးဖြစ်တော့သူ့ရဲ့အယူဝါဒတွေရှိတယ်မက္ခလိဂောတာလရဲ့အဟေတုကဝါဒတဲ့ပြောကြည့်ပါမက္ခလိဂောတာလဤအဟေတုကဝါဒအဟေတုကဝါဒဆိုတာအကြောင်းမဲ့ဝါဒတဲ့ဘာဝါဒအကြောင်းမဲ့ဝါဒအဲမက္ကလိဂောတာလကဂိုင်းဆရာကြီးဖြစ်လာတော့သူဟာအကြောင်းမဲ့ဝါဒကိုလက်ကင်ထားတယ်တဲ့ဘာဝါဒအကြောင်းမဲ့ဝါဒသူ့ရဲ့အကြောင်းမဲ့ဝါဒကလည်းဒုသူရောစင်များဘယ်လိုယူဆထားလဲလို့ပြောရင်နော်အဲသူ့ရဲ့အယူဆကလူတူတယောက်ကိုတို့သူတော်စင်များညှဉ်းနွမ်းအောင်လဲလှုပ်လို့မရဘူးပြောကြည့်ပါညှဉ်းဟောညှဉ်းနွမ်းခြင်းရဲ့အကြောင်းဆိုတာမရှိဘူးပြောကြည့်ပါညှဉ်းနွမ်းခြင်းရဲ့အကြောင်းဆိုတာမရှိဘူးသူ့အလိုလိုညှဉ်းနွမ်းတာပြောကြည့်ပါသူ့အလိုလိုညှဉ်းနွမ်းတာညှဉ်းနွမ်းခြင်းရဲ့အကြောင်းမရှိဘူးသူ့အလိုလိုညှဉ်းနွမ်းတာပြောကြည့်ပါညဉ့်နွမ်းခြင်းရဲ့အကြောင်းမရှိဘူးသူ့အလိုလိုညဉ့်နွမ်းတာအဲ့ဒါနံပါတ်1နောက်နံပါတ်2ကကြတော့ဖြူစင်ခြင်းရဲ့အကြောင်းဆိုတာမရှိဘူးသူ့အလိုလိုပဲဖြူစင်သွားတာတဲ့ပြောကြည့်ပါဖြူစင်ခြင်းရဲ့အကြောင်းမရှိဘူးသူ့အလိုလိုပဲဖြူစင်သွားတာသူ့ရဲ့မိန်ကြတဲ့အယူဆဘယ်နှချက်နှစ်ချက်နော်ပါရည်တဲ့လေညဉ့်နွမ်းခြင်းရဲ့အကြောင်းဆိုတာမရှိဘူးသူ့အလိုလိုညင်နွမ်းသွားတာနောက်တစ်ခုကဖြူစင်ခြင်းရဲ့အကြောင်းဆိုတာမရှိဘူးသူ့အလိုလိုပဲဖြူစင်သွားတာလို့ဘဇူကလက်ခံတာလေမက္ခလိဂောတာလကအဲ့ဒီအယူဆအဲ့ဒီနန်းလေးမှာတို့သူတော်စင်များနော်အဲညင်နွမ်းနေဆိုတာဘာလဲလို့ပြောတော့ကာယကံညင်နွမ်းတာဝစီကံညင်နွမ်းတာမနောကံညင်နွမ်းတာပြောကြည့်ပါဦးဝစီကံညင်နွမ်းတာမနောကံညင်နွမ်းတာဖြူစင်နေဆိုတာကလည်းပဲကာယကံဖြူစင်တာဝစီကံဖြူစင်တာမနောကံဖြူစင်တာပြောကြည့်ပါဦးကာယကံဖြူစင်တာမနောကံဖြူစင်တာညင်နွမ်းတာကိုလည်းလှုပ်ယူလို့မရဘူးသူ့ဖတာသူဖြစ်တာ
စင်ကြယ်ရာကိုလည်းလှုပ်ယူလို့မရဘူးသူ့ဘာသာသူဖြစ်တာလို့ဘဇူကလက်ခံတာလားမက္ကလိဂောတာလာကလက်ခံတာလားကဲအဲ့ဒီအယူဆမှန်ရဲ့လားမမှန်ဘူးတို့သူတော်စင်များဒီဘက်ကဗုဒ္ဓဘာသာနဲ့ချိန်ထိုးပြီးတော့ကြည်လိုက်ရင်ဗုဒ္ဓဘာသာမှာလူရဲ့စိတ်ကိုညှဉ်းနွမ်းသွားစေတဲ့အရာ10မျိုးရှိတယ်တဲ့ဘယ်နှမျိုး10မျိုးရှိတယ်လောဘကြီးရင်စိတ်ညှဉ်းနွမ်းတယ်တဲ့ပြောကြည့်ပါလောဘကြီးရင်စိတ်ညင်နွမ်းတယ်အဲဒေါသကြီးရင်စိတ်ညင်နွမ်းတယ်ပြောကြည့်ပါဒေါသကြီးရင်စိတ်ညင်နွမ်းတယ်ဘယ်နှမျိုးရပြောကြည့်ပါလောဘကြီးရင်စိတ်ညင်နွမ်းတယ်ဒေါသကြီးရင်စိတ်ညင်နွမ်းတယ်နောက်မောဟကြီးရင်လည်းစိတ်ညင်နွမ်းတယ်တဲ့ဘာကြီးရင်အဲမောဟကြီးတယ်ဆိုတာတို့သူတော်စင်များအမားနဲ့အမှန်ကိုမခွဲနိုင်တာနော်အဲမခွဲနိုင်တဲ့အနေထားဖြစ်နေမောဟတဲ့အဲ့ဒီမောဟကြီးရင်လေအဲ့ဒီပုဂ္ဂိုလ်ကစိတ်ပါဖြစ်လေညင်နွမ်းနေဘယ်နှမျိုးရသုံးမျိုးရပြောကြည့်ပါလောဘကြီးရင်စိတ်ညင်နွမ်းနေဒေါသကြီးရင်စိတ်ညင်နွမ်းနေမောဟကြီးရင်စိတ်ညင်နွမ်းနေနောက်မာနကြီးရင်လေစိတ်ညင်နွမ်းနေတဲ့ဘာလဲလေမာနကြီးရင်လေစိတ်ညင်နွမ်းနေဘယ်နှမျိုးရကဲနောက်တစ်ခုကအမြင်ယူလွဲရင်လည်းစိတ်ညင်နွမ်းတယ်တဲ့ဘာလဲလဲမြင်ယူလွဲရင်လည်းစိတ်ညင်နွမ်းတယ်မြင်ထားတာယူဆထားတာကမှားနေတဲ့သဘောအဲ့ဒါမျိုးဖြစ်ရင်လည်းလူစိတ်ဟာဘာဖြစ်ညင်နွမ်းတယ်တဲ့ဘယ်နှမျိုးရ၅မျိုးရကဲနောက်တစ်မျိုးကကြတော့ယုံမားတန်တရာဖြစ်ရင်လည်းစိတ်ညင်နွမ်းတယ်တဲ့ပြောကြည့်ပါယုံမားတန်တရာဖြစ်ရင်လည်းစိတ်ညင်နွမ်းတယ်ကဲပေါင်းရင်ဘယ်နှမျိုးရကဲပြောကြည့်ပါဘာတွေလဲလဲလောဘကြီးရင်စိတ်ညင်နွမ်းတယ်ဒေါသကြီးရင်စိတ်ညင်နွမ်းတယ်မောဟကြီးရင်စိတ်ညင်နွမ်းတယ်မာနကြီးရင်စိတ်ညင်နွမ်းတယ်အမြင်ယူမှားရင်လည်းစိတ်ညင်နွမ်းတယ်ယုံမှားတန်တရားရှိရင်လည်းစိတ်ညင်နွမ်းတယ်ပေါင်းရင်ဘယ်နှမျိုးကဲနောက်တစ်ခုကထိုင်းမိုင်းရင်လည်းစိတ်ညင်နွမ်းတယ်ပြောကြည့်ပါထိုင်းမိုင်းရင်လည်းစိတ်ညင်နွမ်းတယ်တို့သူတော်စင်များတခါလေစိတ်ကထုံထိုင်းနေတာမရှိဘူးလားဘာမှလည်းမလုပ်ချင်ဘူးဘာမှမဆောင်ရွက်ချင်ဘူးထုံထုံထိုင်းထိုင်းဖြစ်အဲ့ဒါမျိုးဖြစ်ရင်လေစိတ်ညင်နွမ်းနေတဲ့ဘယ်နှမျိုးရခုနှစ်မျိုးရကဲနောက်စိတ်ပြန့်လွင့်ရင်လေစိတ်ညင်နွမ်းတယ်ပြောကြည့်ပါစိတ်ပြန့်လွင့်ရင်လေစိတ်ညင်နွမ်းတယ်စိတ်ကဟိုးရောက်ဒီရောက်ရောက်ပြီးတော့ထိမ့်ချုပ်လို့ကိုမရစူးစီးလို့ကိုမရအဲ့ဒါမျိုးဖြစ်နေရင်လေစိတ်ကညင်နွမ်းနေတဲ့ဘယ်နှမျိုးရကဲပြန်ပြောကြည့်ပါလောဘကြီးရင်စိတ်ညင်နွမ်းနေဒေါသကြီးရင်စိတ်ညင်နွမ်းနေမောဟကြီးရင်စိတ်ညင်နွမ်းနေမာနကြီးရင်စိတ်ညင်နွမ်းနေအမြင်အယူလွဲမှားရင်စိတ်ညင်နွမ်းနေယုံမားတန်တရားဖြစ်ရင်စိတ်ညင်နွမ်းနေထိုင်းမိုင်းရင်စိတ်ညင်နွမ်းနေစိတ်ပြန့်လွင့်ရင်လည်းစိတ်ညင်နွမ်းနေနောက်အရှက်မရှိရင်လည်းစိတ်ညင်နွမ်းနေတဲ့ပြောကြည့်ပါအေးအရှက်မရှိဘူးဆိုရင်လူဟာမလုံရဲတဲ့အကုသို့ရှိသေးလားမရှိတော့အကုန်လွန်ကျူးမိရဲ့ဖြစ်ကုန်အဲ့ဒါမျိုးဖြစ်ရင်လည်းစိတ်ညစ်နွမ်းတယ်ကဲဘယ်နှမျိုးရကဲနောက်ဆုံးတစ်မျိုးကကြတော့အကြောက်လန့်မရှိရင်လည်းစိတ်ညစ်နွမ်းတယ်တဲ့ဘာလဲလဲကြောက်လန့်မရှိရင်လည်းစိတ်ညစ်နွမ်းတို့သူတော်စင်များအကြောက်လန့်မရှိတဲ့ပုဂ္ဂိုလ်ဒီဘာကောင်မှမကြောက်တော့ဘူးအကုသို့လည်းမကြောက်ဘူးငရဲကြမှလည်းမကြောက်ဘူးအဲ့ဒါမျိုးဖြစ်တာအဲ့ဒါကြောင့်မို့တို့သူတော်စင်များပေါင်းလိုက်ရင်ဘယ်နှမျိုး10မျိုးပါ10မျိုးအဲ့ဒါကဦးဇနုကိုးကွယ်နေတဲ့အခုဒီဖယားကဟောပြတဲ့စိတ်ညင်နွမ်းကြောင်းတရား10ပါတဲ့ဗါတယ်လေစိတ်ညင်နွမ်းကြောင်းတရား10ပါအဲ့ဒါကိုမက္ကလိဂောတာလာကလက်ခံရလားလက်မခံလူရဲ့စိတ်ညင်နွမ်းနေဆိုတာသူ့ဘာသာသူညင်နွမ်းသွားတာညင်နွမ်းခြင်းလို့ညင်နွမ်းတာဘယ်အကြောင်းကြောင့်မှညင်နွမ်းတာမဟုတ်ဘူးလို့ယူဆတဲ့အတွက်ကြောင့်အကြောင်းမဲ့ကိုလက်ခံလို့အဟေတုကဝါဒပြောကြည့်ပါအဟေတုကဝါဒအဲအဲ့ဒါကြောင့်မို့ကိုကိုပြောတဲ့ဖရာရကဟောတဲ့တရားလဲနားလည်ဖို့လိုသလားမလိုဘူးလားလိုတယ်အဲ့ဒါကြောင့်မို့ဗုဒ္ဓဘာသာအရာကတော့ဒီ7ပါးတောင်းကျမ်းနေရင်အဲ့ဒီပုဂ္ဂိုလ်ဟာစိတ်ညင်နွမ်းမှုတွေမဖြစ်ဘူးလားဖြစ်တယ်အဲ့ဒီညင်နွမ်းလို့ရှင်ရင်လည်းပဲညင်နွမ်းတာကိုတန့်ရှင်းအောင်လုပ်ရမယ်ပြောကြည့်ပါညင်နွမ်းတာကိုတန့်ရှင်းအောင်လုပ်ရအဲ့ဒါဖယားကဟောတာဘယ်ကဟောတာဖယားကဟောတာအေးဖယားကကြတော့စိတ်ညင်နွမ်းနေတန့်ရှင်းအောင်လုပ်မက္ကလိဂောတာလာကကြတော့ဘယ်လိုလဲစိတ်ညင်နွမ်းနေတာဒီလေ
သူ့ဘာသာသူပဲတန်ရှင်းသွားလိမ့်မယ်အထုလို့เสียလို့ရလားမလို့အဲ့ဒီပုံစံမျိုး तू ကလက်ခံတာအဲ့ဒါကြောင့်သူ့ဝါဒလေးကိုမေ့မပြစ်နဲ့သူ့ဝါဒကညှဉ်းနှွမ်းခြင်းရဲ့အကြောင်းမရှိဘူးသူ့အလိုလိုပဲညှဉ်းနှွမ်းတာစင်ကြယ်ခြင်းရဲ့အကြောင်းမရှိဘူးသူ့အလိုလိုပဲစင်ကြယ်တာအဲ့ဒီဝါဒလေးကိုမမေ့နဲ့ဟုတ်တယ်မို့လားအဲ့လို့ဆိုဗုဒ္ဓရဲ့ဆုံးမကကြတော့စိတ်တွေမတန့်ရှင်းမစင်ကြယ်ရင်ကာယကံဝစီကံမနောကံမစင်ကြယ်လို့ရှိရင်ဒီတိုင်းထားလို့ရရလားမရဘူးဒီတိုင်းထားရင်ကြာလေညင်နွမ်းလေကြာလေညင်နွမ်းလေဖြစ်သွားအဲ့ဒါကြောင့်မို့တန့်ရှင်းရေးလုပ်ဖို့ရာအတွက်ဗုဒ္ဓရဲ့စပေကကြတော့ဒုသူတော်စင်များ၃ပါးဟောပြတယ်တဲ့ဘယ်နှပါး၃ပါးအဲ့ဒီအညစ်အကြေးတွေကိုတန့်ရှင်းဖို့ရာအတွက်သီလတမာတိပညာပြောကြည့်ပါသီလသမာဓိပညာအေးတန်ရှင်းရေးလုပ်ခြင်းဘာတွေနဲ့တန်ရှင်းရေးလုပ်ရသီလနဲ့တန်ရှင်းရေးလုပ်ရမယ်သမာဓိနဲ့တန်ရှင်းရေးလုပ်ရမယ်ပညာနဲ့တန်ရှင်းရေးလုပ်ရအဲ့လို့ဆိုတော့သီလနဲ့ဆိုတော့တို့သူတော်စင်တို့အခုလူသားမှာဘယ်နှပါးသီလ၅ပါးသီလစောင့်တည်တာမရှိဘူးလားဟဲ့အဲ့ဒီ၅ပါးသီလစောင့်တည်တာဟာတို့သူတော်စင်များကာယကံတောင်းကျမ်းမှုတွေကာယကံအညစ်အကြေးတွေစင်ကြယ်ဖို့ဝစီကံအညစ်အကြေးတွေစင်ကြယ်ဖို့ပြောကြည့်ပါဦးကာယကံအညစ်အကြေးတွေစင်ကြယ်ဖို့ဇီကံအညစ်အကြေးတွေစင်ကြယ်ဖို့ဗာဆောက်တည်ရတာသီလဆောက်တည်ရအဲတတ္တဖြစ်တာတွေမလုံးနဲ့ခိုးရဝတ်တာတွေမလုံးနဲ့ကာမဂုဏ်နဲ့ပတ်သက်လို့စီးမဲ့ကမ်းမဲ့မနေနဲ့ဒါမျိုးတွေမရှိဘူးလားရှိလိင်နာညာရာမလုံးနဲ့ရက်သေးစားမှုရဲ့စေဝါမသုံးဆွဲနဲ့ဒါမျိုးတွေဟောထားတာမရှိဘူးလားရှိအဲ့ဒါကာယကံနဲ့ဝစီကံစင်ကြယ်အောင်လုပ်တာပြောကြည့်ပါကာယကံနဲ့ဝစီကံစင်ကြယ်အောင်လုပ်တာအဲ့လို့ဆိုတော့ကံက၃ပါးရှိတာကာယကံဝစီကံမနောကံဘာကံကျန်းနေမနောကံကျန်းနေမနောကံကျတော့သီလနဲ့စင်ကြယ်အောင်လုပ်လို့မရဘူးရှစ်ဆက်ပြီးတော့တမာတိနဲ့စင်ကြယ်အောင်လုပ်ရတာတဲ့ဘာနဲ့တမာတိနဲ့စင်ကြယ်အောင်လုပ်ရတမာတိဆိုတာတို့သူတော်စင်များပါဠိစကားမြန်မာလိုပြောရင်အာယုန်တစ်ခုပေါ်မှာစိတ်ကိုချထားတာပြောကြည့်ပါအာယုန်တစ်ခုပေါ်မှာစိတ်ကိုချထားတာအဲ့ဒါကိုတမာရီလို့ခေါ်တာအဲ့ဒီတမာရီအားကောင်းလာမှဒုသူရောစင်တို့စိတ်လေးကယာယီစင်ကြယ်တာတဲ့ဘလို့စင်ကြယ်တာယာယီစင်ကြယ်တာအဲလောဘတွေဒေါသတွေမောဟတွေယာယီစင်ကြယ်တာပြောကြည့်ပါယာယီစင်ကြယ်တာအဲ့ဒီတက်ပို့ပြီးတော့စင်ကြယ်အောင်ကြတော့ပညာလန်းစင်ကိုရှောက်ရတယ်တဲ့ဘာလန်းစင်ပညာလန်းစင်ဟမ်ပညာလန်းစင်ကြတော့ဒုသူရောစင်များဘာစနစ်ရောက်တော့ဆိုဝိပဿနာစနစ်ကိုရောက်သွားတယ်တဲ့ဘာစနစ်ဝိပဿနာစနစ်ရှေ့ကတမာရီကဘာစနစ်တမထစနစ်နော်ဟိုကဘာစနစ်ဝိပဿနာစနစ်ဝိပဿနာရှုတယ်ဆိုတာကြတော့ခန္ဓာကိုကြည့်ပြီးတော့အမျိုးသားရဲ့ခန္ဓာပဲဖြစ်ဖြစ်မျိုးသမီးရဲ့ခန္ဓာပဲဖြစ်ဖြစ်ခြုံပြီးကြည့်လိုက်လို့ရှင်ရုပ်တရားနဲ့နံတရားဘာနဲ့ပါရုပ်တရားနဲ့နံတရားရုပ်ကလည်းဖြစ်ပြီးရင်ပြက်နံကလည်းဖြစ်ပြီးရင်ပြက်မြဲရလားမမြဲဘူးအဲ့ဒါကြောင့်အနိစ္စဖြစ်လိုက်ပြက်လိုက်နဲ့မစင်ရဲဘူးလားဟင်အဲ့ဒါကြောင့်ဘာလဲဒုက္ခဖြစ်တာဖြစ်မပြက်နဲ့လို့ထိန်းလို့ရရလားမရဘူးအဲ့ဒါကြောင့်ဘာလဲအနတ္တအဲ့ဒါမျိုးသိလို့ကိလေသာတွေကိုပယ်နိုင်သွားရင်အဲ့ဒီပုဂ္ဂိုလ်ရဲ့စိတ်ကလုံးဝစင်ကြယ်သွားတာတဲ့လောဘစင်ကြယ်သွားတယ်ဒေါသစင်ကြယ်သွားတယ်မောဟစင်ကြယ်သွားတယ်မာနစင်ကြယ်သွားတယ်အမြင်ယူလွဲတာတွေစင်ကြယ်သွားတယ်အဲနောက်ယုံမမှုတွေစင်ကြယ်သွားတယ်ထိုင်မိုက်မှုတွေစင်ကြယ်သွားတယ်အဲနောက်စိတ်ပြန့်လွင့်မှုတွေစင်ကြယ်သွားတယ်အရှက်မရှိမှုတွေစင်ကြယ်သွားတယ်အကြောက်လန့်မရှိမှုတွေစင်ကြယ်သွားတယ်အဲ့ဒါကြောင့်မို့ဗုဒ္ဓဘာသာရဲ့လမ်းစဉ်ကကြတော့မစင်ကြယ်ရာသည်စင်ကြယ်အောင်လုံးမှစင်ကြယ်တာပြောကြည့်ပါမစင်ကြယ်ရာသည်စင်ကြယ်အောင်လုံးမှစင်ကြယ်တာဘယ်နှမျိုးနဲ့လောက်ရ3မျိုးနဲ့ဘာတွေနဲ့လောက်ရသီလတမာရီပညာအဲ့ဒီသီလတမာရီပညာဆိုတာပြန်ပြီးတော့ချဲ့လိုက်လို့ရှိရင်တို့သူတော်စင်များမဂ်ကင်7ပါတဲ့ဘာ7ပါသမ္မာဒိဋ္ဌိသမ္မာသင်္ကပ္ပသမ္မာဝါစာသမ္မာကမ္မန္တာသမ္မာအာဇီဝသမ္မာဝါယမသမ္မာသတိသမ္မာသမာဓိအဲ့ဒီ၈ပါးနဲ့တို့သူတော်စင်များစင်ကြယ်အောင်မလုပ်ရဘူးလားလုပ်ရအဲအဲ့ဒါကြောင့်မို့ဗုဒ္ဓဝါဒနဲ့မက္ကလိဘောတာလဝါဒတူရဲ့လားမတူအဲ့ဒါကြောင့်မို့အဲတို့သူတော်စင်များမှတ်သားထားရမှာမက္ကလိဘောတာလရဲ့ဝါဒကဘာဝါဒအဟိတုကဝါဒရောကြည့်ပါဦး
အာယေဒုက္ခဝါဒအကြောင်းကင်းမဲ့တယ်ဆိုတဲ့ဝါဒပြောကြည့်ပါအကြောင်းကင်းမဲ့တယ်ဆိုတဲ့ဝါဒသူကအညစ်အကြေးကိုလည်းပဲတင်အောင်လုပ်လို့မရဘူးနောက်စင်ကြယ်အောင်လည်းလုပ်လို့မရဘူးလို့အဲ့ဒါမျိုးယူဆထားတာအဲ့ဒါကြောင့်သူ့ကိုဘာဝါဒအာယေဒုက္ခဝါဒနောက်သူ့မှာစိတ်ဝင်စားစရာကောင်းတာရှိသေးတယ်မက္ကလိဂောတာလမှာနိယတိဝါဒရှိတယ်တဲ့ဘာဝါဒအဲနိယတိဝါဒဆိုတာတရသေးအမြဲသတ်မှတ်ထားတဲ့ဝါဒပြောကြည့်ပါတရသေးအမြဲသတ်မှတ်ထားတဲ့ဝါဒအဲသူ့ဝါဒရဲ့အရာကတို့သူတော်စင်များဘယ်လိုသတ်မှတ်ထားလဲပြောတော့လူတွေတန်တရာလဲနေတယ်ဆိုတာတဲ့ဘလောက်ကြီးလဲမာလဲလို့ပြောလို့ရှင်ရင်မဟာကတ်ဘာကတ်တယ်လဲမဟာကတ်နော်ရှစ်သန်းနဲ့၄သိန်းပြောကြည့်ပါရှစ်သန်းနဲ့၄သိန်းမဟာကတ်ရှစ်သန်းနဲ့၄သိန်းပြောကြည့်ပါမဟာကတ်ရှစ်သန်းနဲ့၄သိန်းမဟာကတ်ရှစ်သန်းနဲ့၄သိန်းထိလူသားတိုင်းလူသားတိုင်းဟာအဲ့လောက်လဲရမှာတဲ့နော်သူပဲဖြစ်ဖြစ်ကိုပဲဖြစ်ဖြစ်ဘလောက်ထိလဲရမှာလဲလေမဟာကတ်ရှစ်သန်းနဲ့၄သိန်းထိမပြည့်မချင်းလဲရအဲ့ဒီကနေပြီးတော့တက်တန်းမပြည့်ခင်မှာဖောက်ထွက်လို့မရဘူးတဲ့ဘလောက်ဖယ်တရားအထုတ်အထုတ်အဲ့ဒီပုဂ္ဂိုလ်ကမာကတ်ရှစ်သန်း၄သိန်းပြည့်မှကိုတန်တရာကလွတ်မှာကြားထဲမှာလွတ်ရလားမလွတ်ဘူးအဲ့ဒါဘဇုဝါဒလေမက္ကလိဂောတာလရဲ့ဝါဒဘာဝါဒတယ်လေနိယတိဝါဒဘာဝါဒလေအေးနိယတိဝါဒအဲ့ဒါကြောင့်မို့တန်တရာကိုသူကအဲ့ဒါမျိုးသတ်မှတ်ထားတယ်ဘုရားဘာသာကအဲ့ဒါမျိုးသတ်မှတ်တာဟုတ်ရဲ့လားမဟုတ်ဘူးတို့သူတော်စင်များအခုတန်တရာကလွတ်ဖို့ရာအတွက်ယုံညကညတာခုဦးဇင်းတို့ကဘုန်းကြီးဘဝနဲ့နေပြီးတော့ယုံတာဘာလို့ယုံတာလဲပြောတော့လူသားဘဝနဲ့စာရင်ဘုန်းကြီးဘဝကကုသိုလ်ပိုရနိုင်တယ်လို့ယူဆလက်ခံထားတဲ့အတွက်ကြောင့်ဘုန်းကြီးဝတ်ပြီးယုံတာမရှိဘူးလားရှိခုတို့သူတော်စင်တို့ကကြတော့လူဘဝနဲ့နေတို့လည်းပဲလူဖြစ်နေပေမဲ့တန်ត្រာလွတ်အောင်ယုံလို့ရတာပါပဲဆိုပြီးတော့ဒါနလုပ်တယ်သီလစောက်တည်တယ်တရားဘာဝနာအထုတ်ဘုန်းကြီးဝဲလေဒါနသီလဘာဝနာလူဘဝနေလေဒါနသီလဘာဝနာဒါပေမဲ့လုံရတာချင်းကြတော့တယောက်နဲ့တယောက်တူရလားအေးလူသားဖြစ်တဲ့ပုဂ္ဂိုလ်ကြတော့ကုသိုလ်ကောင်းမှုလေးတစ်ခုလုပ်မယ်ဆိုရင်အိမ်အောင်ရှိရင်အဲ့ဒီအိမ်အောင်ဖြစ်တဲ့ပုဂ္ဂိုလ်နဲ့ဆွေးနွေးကြရတာမရှိဘူးလားအဲဆွေးနွေးကြတယ်ငါတို့ဒီလိုကုသိုလ်တော့လုပ်မလို့မင်းဘလို့သဘောရလဲကုံနာကတော့ဘလောက်ကုံမှာဆွေးနွေးရတိုင်ပင်ရတာရှိတယ်ဥစဉ်တို့ဘုန်းကြီးဘဝကျတော့လိုရလားမလိုဘူးကိုကုသိုလ်လုပ်ခြင်းနဲ့ဆိုရင်ဒီလောက်ရှိလို့ဒီလောက်လုပ်ခြင်းနဲ့ကိုတယောက်တည်းကိုဘာသာကိုဆုံးဖြတ်ပြီးတော့လှူခြင်းနာကိုလှူလို့မရဘူးလားရအဲအဲ့ဒီပုံစံမျိုးနဲ့တို့သူတော်စင်များကြွာသွားတာလေးတွေမရှိဘူးလားအေးအဲ့ဒါမျိုးကြွာသွားတာလေးတွေရှိတယ်အဲ့ဒါကြောင့်အဲဦးဇင်းတို့တန်တရာလေကြတဲ့အပိုင်းမှာဗုဒ္ဓဘာသာကကြတော့ဉာဏ်ဉာဏ်ကျွတ်အောင်လွတ်အောင်ရှောက်လန်းကြတဲ့အခါဒါနလုံရင်နဲ့တန်တရာကျွတ်အောင်ကြိုးစားတယ်သီလစောက်တည်ရင်နဲ့တန်တရာလွတ်အောင်ကြိုးစားတယ်တရားဘာဝနာအထုတ်ရင်နဲ့တန်တရာလွတ်အောင်ကြိုးစားတယ်ဘယ်နှမျိုးနဲ့၃မျိုးနဲ့ဘာတွေနဲ့လဲဒါနသီလဘာဝနာတနည်းအားဖြင့်ပြောရင်သီလတမာရီပညာပြောကြည့်ပါသီလသမာဓိပညာအဲ့ဓာတွေကိုလုပ်မယ်ဆိုရင်တယောက်နဲ့တယောက်ပူလုပ်ဖြစ်တဲ့ပုဂ္ဂိုလ်ကပူပြီးတော့တန်တရာတူပြီးတော့မြန်မြန်ကျွတ်သွားမှာမသေးကြဘူးလားသေးကြတယ်ဘာမှမလုပ်မိတဲ့ပုဂ္ဂိုလ်ကတော့ဒုသူတော်စင်များတန်တရာလွတ်ပါမလားမလွတ်နိုင်အဲအခုမက္ကလိဂောတာလကတော့အဲ့ဓာမျိုးမဟုတ်ဘူးတရားလုပ်လည်းပဲဘလောက်လဲရမှာလဲမဟာကတ်ရှစ်သန်းနဲ့၄သိန်းပြောကြည့်ပါဦးမဟာကတ်ရှစ်သန်းနဲ့၄သိန်းသူလည်းပဲရှစ်သန်း၄သိန်းကိုလည်းပဲရှစ်သန်း၄သိန်းဒီဘဝမှာနေကောင်းတာလုပ်လဲရှစ်သန်း၄သိန်းမကောင်းတာလုပ်လဲရှစ်သန်း၄သိန်းအဲ့ဒါမျိုးနဲ့သူကသတ်မှတ်ထားပြီးတော့သူ့ရဲ့ဝါဒအတိုင်းသာဆိုရင်လောကကြီးကြောက်เสียရကောင်းတဲ့ပြစ်မှုတွေလွန်ကျူးလာမှာမသေးကြဘူးလားအကုသိုလ်ဆိုတာရှိရဲ့လားမရှိဘူးအကုသိုလ်လုပ်လဲတန်တရာကတစ်ချိန်ကျတော့လွတ်မှာကုသိုလ်လုပ်လဲတန်တရာကတစ်ချိန်ကျလွတ်မှာကုသိုလ်လုပ်လို့လဲစိုးပြီးတော့မလွတ်ဘူးအကုသိုလ်လုပ်လို့လဲပူပြီးတော့ကြာရှည်တယ်ဆိုတာရှိရလားမရှိဘူးအဲ့ဒါမျိုးအယူဆကိုလက်ခံတာကဲနောက်ထပ် तू ကဘလို့သတ်မှတ်ထားတာရှိသေးလဲပြောရင်တို့သူတော်စင်များအဲ့ဒီမဟာကတ်ရှစ်သန်းနဲ့
နော်၄သိန်းလဲပတ်ကြတဲ့နန်းမှာလူဖြစ်တဲ့ပုဂ္ဂိုလ်ကလည်းဒီဘဝလည်းလူပဲနောက်ဘဝလည်းလူပဲဘလောက်ထိလဲရမှာလဲမာကတ်၈သန်းနဲ့၄သိန်းဘယ်ဘဝနဲ့လဲလူဘဝနဲ့ပဲနော်ဒီဘဝလည်းလူနောက်ဘဝလည်းကောင်းတာလုပ်လို့မကောင်းတာလုပ်လို့လူပဲအဲ့ဒါမျိုးဖြစ်ပြီးတော့၈သန်း၄သိန်းကြာသည်အထိဘာဘဝနဲ့လူဘဝနဲ့ပဲသူကအဲ့ဒါကိုတရေသေးသတ်မှတ်ထားလို့သူ့ကိုနိယတိဝါဒပါဝါဒဘုရားဘာသာကအဲ့ဒါမျိုးဟုတ်ရဲ့လားမဟုတ်ဘူးဘုရားဘာသာကလူတယောက်သေသွားလို့ရှင်နတ်ဖြစ်နိုင်တယ်လူဖြစ်နိုင်တယ်ငရဲကြနိုင်တယ်ပြိတ္တာဖြစ်နိုင်တယ်တိရိစ္ဆာန်ဖြစ်နိုင်တယ်ဘယ်နှမျိုးဖြစ်နိုင်ငါးမျိုးဖြစ်နိုင်အေး तू ကတော့အဲ့ဒါမျိုးမဟုတ်ခုဒီဘဝမှာကြည်လိုက်လို့ခွေးဖြစ်နေရင်လေအဲ့ဒီပုဂ္ဂိုလ်ကတန္တရာလွတ်တည်တည်အဲ့ဒါဘာဘဝနဲ့သွားရခွေးဘဝနဲ့သွားရမှာတဲ့ကစီတရေဖြစ်တဲ့ပုဂ္ဂိုလ်ကလည်းတန္တရာလွတ်တည်တည်နော်တစေတရေဘဝနဲ့ပဲသွားရသူကကြားထဲမှာလူကနေပြီးတော့နတ်ဖြစ်သွားတာမျိုးနတ်ကနေပြီးတော့လူပြန်ဖြစ်တာမျိုးလူကနေပြီးတော့ငရဲသားဖြစ်သွားတာမျိုးတရိစ္ဆာန်ဖြစ်သွားတာမျိုးဘုရားဘာသာလို့အဲ့ဒါမျိုးပြောင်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 းသွားတာမဟုတ်ဘူးတဲ့ဘုရားဘာသာကတော့လौရဲ့ပေါ်မှာမူတည်ပြီးဘဝပြောင်းတာပြောကြည့်ပါလौရဲ့ပေါ်မှာမူတည်ပြီးတော့ဘဝပြောင်းမက္ကလိကောသလကအပြောင်းလဲရှိရလားမရှိဘူးအဲ့ဒီတိုင်းပဲသူကနောက်တစ်ခုကနော်သတ်မှတ်ထားတာရှိသေးတယ်ဆင်းရဲသာဖြစ်ရင်လေဒီဘဝလည်းဆင်းရဲသာနောက်ဘဝလည်းဆင်းရဲသာတန်တရာအဲ့ဒါဘယ်လောက်ထိလဲဟမ်မာကတ်၈သန်းနဲ့၄သိန်းကြာသည်အထိအဲ့ဒီပုဂ္ဂိုလ်ကဆင်းရဲသာနဲ့ပဲတန်တရာလွတ်မှာတဲ့ချမ်းသာတဲ့သူကလည်းပြန်ဆင်းရဲသွားတယ်ဆိုတာမရှိဘူးအဲ့ဒီချမ်းသာတဲ့ဘဝနဲ့ပဲအဲ၈သန်းနဲ့၄သိန်းသွားပြီးတော့တန္တရာလွတ်မှာဆိုတော့တို့သူတော်စင်များသူ့ဝါဒကတမျိုးဖြစ်နေတာမရှိဘူးလားရှိအဲ့ဒါကြောင့်မို့တို့သူတော်စင်များဘုရားဘာသာကတော့အဲ့ဒါမျိုးမဟုတ်ဘူးဆင်းရဲသူကလည်းချမ်းသာနိုင်တယ်ချမ်းသာသူကလည်းဆင်းရဲနိုင်တယ်လို့အပြောင်းလဲတွေမရှိဘူးလားရှိအဲအဲ့ဒါကြောင့်မို့ကိုကိုကိုယ်တဲ့ဘာသာသာသနာကိုတို့သူတော်စင်များနားလည်ဖို့လိုသလားမလိုဘူးလားအဲသူတော်ဘာရဲ့အယူဆတွေကိုလည်းနားလည်ထားရမယ်သူ့ရဲ့အယူဆကကြတော့လူရဲ့လုံလဝရိယအကုန်ပယ်ပြစ်တာနော်ကြိုးစားလို့လည်းမရဘူးချမ်းသာအောင်လုပ်လို့လည်းမရဘူးတန်တရာမြန်မြန်လွတ်အောင်လုပ်လို့လည်းရရဲ့လားမရဘူးအဲ့ဒီပုံစံမျိုးနဲ့သူ့ဘဝကသွားတာတဲ့သူ့အယူဆကအဲ့ဒါကြောင့်မို့အနစ်ချုပ်ပြီးတော့တို့သူတော်စင်များမှတ်သားထားရင်မက္ကလိဂောတာလရဲ့အယူဝါဒကအဟေတုကဝါဒပြောကြည့်ပါအဟေတုကဝါဒအဟေတုကဝါဒဆိုတာအကြောင်းမဲ့ဝါဒဘာဝါဒအကြောင်းမဲ့ဝါဒအဲအညစ်အကြေးတဲ့ဟိုမစင်ကြယ်ဘူးဆိုတာလဲသူ့အလိုလိုဖြစ်တာပဲစင်ကြယ်တယ်ဆိုတာလဲသူ့အလိုလိုဖြစ်တာအဲ့ဒီမှာဘာအကြောင်းညအကြောင်းစင်ကြယ်တာမစင်ကြယ်တာလို့ तू ကလက်ခံရလားလက်မခံနောက်သူဝါရကိုပါတယ်လေနိယတိဝါရတဲ့တယသေးဝါရဘာဝါရတယသေးဝါရအဲ့ဒါလူကိုသတ်မှတ်တာလူဖြစ်ဖြစ်နတ်ဖြစ်ဖြစ်ခွေးဖြစ်ဖြစ်နော်ကောင်းသူပဲဖြစ်ဖြစ်မကောင်းသူပဲဖြစ်ဖြစ်ဘလောက်မှတန်တရာလွတ်မှာလေမဟာကတ်၈သန်း၄သိန်းကြာမှပဲတန်တရာကလွတ်မယ်လို့တယသေးသူကလက်ခံထားတာဖြစ်တဲ့အတွက်ကြောင့်တို့သူတော်စင်များဗုဒ္ဓဝါဒနဲ့တခြားစီဆိုတာကိုနားလေဖို့လိုသလားမလိုဘူးလားလိုတယ်အဲအဲ့ဒါမျိုးတို့သူတော်စင်များလူငယ်ဖြစ်တဲ့ပုဂ္ဂိုလ်ဟာကိုယ့်ဘာသာအကြောင်းလဲလေ့လာနော်တခြားဘာသာတွေအကြောင်းလဲလေ့လာထားပြီးတော့အမြင်ကျေတဲ့အတိပုသုတ္တကျွဲဝတဲ့လူငယ်တွေဖြစ်ဖို့လိုသလားမလိုဘူးလားအဲအဲ့ဒါမျိုးဖြစ်မှတို့သူတော်စင်များကိုကိုယ်ကိုယ်တဲ့ဘာသာသာသနာရဲ့အနှစ်သာရကိုလည်းပူနားလေပြီးတော့သာသနာကွယ်မှာကြောက်သူသာသနာပြောက်မှာကြောက်တဲ့လူငယ်တွေပါဖြစ်လာလိမ့်မယ်အဲ့ဒါမျိုးမဟုတ်ရင်တော့ဘာသာသာသနာနဲ့ပတ်သက်လို့ဘာမှမလေးလာရင်ဘာမှမသိဘူးမသိရင်ပြောသမျှအကုန်ယုံပြီးတော့တို့သူတော်စင်များအကုန်လုံးလုံးချသွားမှာမသေးကြဘူးလားသေးကြတယ်အဲ့ဒါကြောင့်မို့အခုတို့သူတော်စင်တို့ကိုဒီနေ့ဘုစုအကြောင်းပြောခဲ့လဲပြောတော့မက္ခလိဂောတာလအကြောင်းပြောကြည့်ပါမက္ခလိဂောတာလအကြောင်းအဲသူဝါရဟာအယေတုကဝါရဖြစ်တဲ့အကြောင်းနော်နိယတိဝါရဖြစ်တဲ့အကြောင်းကိုမှတ်သားဖို့မလိုဘူးလားလိုတယ်အဲမှတ်သားထားပြီးတော့သူဝါရကိုနားလည်တယ်လို့ဗုဒ္ဓရဲ့ဝါရကိုနားလည်ပြီးကိုယ့်ရဲ့ဘဝကိုတဆင့်နဲ့တဆင့်မြင်အောင်မစင်ကြယ်တဲ့အရာတွေကိုလည်းစင်ကြယ်အောင်
သီလတမာရပညာနဲ့ကြိုးစားပြီးတော့တန်ရှင်းမြဖို့လိုသလားမလိုဘူးလားလို့တယ်အဲ့ဒါမျိုးတန်ရှင်းမဲ့ဆိုရင်ဒီနေ့မှာလောသူတော်စင်များကိုလုတ်ရင်လုတ်တဲ့လောက်ရှေ့ရောက်ပြီးတော့ဘဝကျွတ်လန်းလွတ်လန်းနေမရနိုင်ဘူးလားတန်တရာလွတ်လန်းကျွတ်လန်းနေရပြီးတော့တန်တရာကထွမြောက်တဲ့နိဗ္ဗာန်ကိုလောသူတော်စင်များရရှိရောက်ရှိနိုင်မှုမရဘူးလားရလိမ့်မယ်လို့အားလုံးသဘောပေါက်ပြီးတော့ဒီနေ့ကြွရောက်လာကြတဲ့အားလုံးသောသူတော်စင်ပြိဋ္ဌာန်အပေါင်းသူတော်ကောင်းတို့သည်မိမိကိုယ်တိုင်ကလည်းပဲတန်ဖိုးရှိတဲ့လူဘဝကိုရနေတဲ့အခိုက်အတန့်တန်ဖိုးမဖြတ်နိုင်တဲ့ဗုဒ္ဓသာသနာတော်မြတ်ကြီးနဲ့လည်းတွေ့နေကြုံနေဆုံနေတဲ့အခိုက်အတန့်မှာကိုယ့်ရဲ့ဘဝကိုတစ်ဆင့်နဲ့တစ်ဆင့်မြင်ရလေအောင်ဖះရှင်ကိုတော်မြတ်ရဲ့တရားတော်များကိုနားလည်အောင်သဘောပေါက်အောင်လေ့လာမှတ်သားနာယူပြီးတော့ဘဝနဲ့ဓမ္မကိုတထထဲကြအောင်နေထိုင်ခြင်းသုံးတတ်တဲ့သူတော်ကောင်းများဖြစ်ကြပါစေဂုံတတိရပါလားအင်းဒီမှာအေးလေကဲအလုံးမလိုက်ဆိုလို့ရအောင်ဣဒံမေဘုံညာနိဗ္ဗာနတ္တပစ္စယောဟောတုဤကောင်းမှုသည်ဒုက္ခခတ်သိချုပ်ငြိမ်းရမှန်မြတ်နိဗ္ဗာန်ဤရရရကြောင်းရရရကြောင်းအာကောင်းသောအာကောင်းသောအထောက်အပံ့ဖြစ်ပါစေသာဖြစ်ပါစေသာအရှင်မြတ်ဖုရားသာဓုသာဓုသာဓုဣဒံမေဘုံညာဣဒံမေဘုံညာနိဗ္ဗာနတ္တနိဗ္ဗာနတ္တပစ္စယောပစ္စယောဟောတုသာဓုသာဓုသာဓု